นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะတော်မေရှင်ဘောင်းမင်္ဂလာပါကျွန်တော်တို့အခု35ပတ်မြောက်ဝီတီပိုင်းလေအဲဒီတီပိုင်းကတော့နည်းနည်းလေးနောက်3လေးပတ်တော့ကျမ်းပါဦးမယ်အဲ့တော့ကျွန်တော်တို့ဒီနေ့ဝီတီပိုင်းကိုစတဲ့ခါကျတော့အဲဒါလေးမစခင်တော်တော်စရာတော့ဒီခန်းထဲမှာကျွန်တော်တို့အသက်ရွယ်ကြီးတဲ့လူကောင်းအချင်းကြီးတဲ့ပုံကိုယ်လို့ကျွန်တော်လူနေသွားပြီးငါရောဖြူပါတယ်အသက်သူရွယ်လူပုံကိုယ်တွေလည်းကျွန်တော်အဲသူလေးသားဆိုပြန်တော့ဖွင့်ဆက်တာပါဒီနေ့ကျွန်တော်စရမှာကတော့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ပြီးသွားတဲ့နေရာလေးရင်စာဝါရလီမစခင်ဒီကြီးရတော့ဒီကျွန်တော်တို့နောက်ပတ်တိုင်းအစည်းအဝေးရှိရဆိုတော့ကျွန်တော်တို့အစည်းအဝေးက AGM နဲ့သွားတိုင်နေတော့အဲ့ဒါစနေနေ့ကိုလုပ်ချင်သလားဒါမှမဟုတ်အဲ့ဒီဆန်းဒေးကိုကျွန်တော် cancel လုပ်ချင်သလားအဲ့ဒါလေးအများသဘောတူရလေးဆုံးဖြတ်ပေးပါကျွန်တော် cancel လုပ်မလုပ်ပါနဲ့ကြည့်ရစနေနေ့လုပ်ချင်တော့ကျွန်တော်တို့ရပါတယ်ဘာလို့ဆိုတော့တို့အစည်းအဝေးကနှစ်ချက်ထိုးလုပ်မယ်ဆိုတော့ဒီကျွန်တော်နဲ့သွားပြီးတော့အချိန်ကတိုက်နေတဲ့ခါကျတော့Now, အရင်ပတ်ကြနောက်ပိုင်းကြတော့တရားစခန်းရှိနေတော့လေအဲ့တော့ကျွန်တော် suggest ကတော့နောက်ပတ်ကြရင်ကျွန်တော်တို့ Sunday စာကျွန်တော်တို့ဟိုးစာလေးစနေနေ့လုပ်လိုက်ရင်ပုံများကောင်းမလားလို့ကျွန်တော် suggest လုပ်တာပါဒါမှမဟုတ်ဘယ်လိုများစန္ဒရှိပါလဲဆောင်းပါတယ်အလုပ်လုပ်နိုင်လဲဆောင်းပါမင်းရောနောက်ကနေတော့ကြာဦးမှာဆိုတော့အဲ့ဒီပတ်စနေဟာစနေလို့စနေစနေရောက်တော့အားရပါကျွန်တော်တို့စနေနေ့မှာပြကြအောင်ကျွန်တော်တို့ဒိုနေပါလေ Facebook မှာလည်း tablet တင်ပေးပါအဲ့ဒီမော်ရီယားအလုပ်ရှိရင်သူ့တို့ရမယ်လို့တော့ပတ်စံနေပေးတယ်ဒီစားမရဘူးအဲ့ကျွန်တော်တို့ view ရတာကပြီးခဲ့တဲ့ပတ်ကကျွန်တော်တို့ဟိုပါပါဆိုင်ယူလေးဖြစ်အောင်ဆိုပြီးတော့ကျွန်တော်ဝီကြီးရဲ့ကိုစပြီးလေ့လာနေတဲ့အခါမှာကျွန်တော်တို့ကိုကာယမှာဖြစ်တဲ့ပြန်စားတော်ရမှာဖြစ်ပေါ်တဲ့ဝီကြီးတွေတော့ကျွန်တော်ကစပြီးလေ့လာတော့မယ်အဲ့တော့ဟိုနေ့ကကိုယ်ကလုံးခြုံပြီးတော့သိအောင်လို့ကျွန်တော်တို့ဝိတိယဖြစ်တာနှစ်ပိုင်းရှိပါတယ်ကိုကံကိုကာယမှာဖြစ်တဲ့ပစ္စဒွါရမှာဖြစ်ပေါ်တဲ့ဝိတိယရှိတယ်လို့မနောဒွါရမှာဖြစ်ပေါ်နေတဲ့ဝိတိယလည်းရှိတယ်တဲ့အဲ့ဒီမနောဒွါရမှာဖြစ်နေတာပို့ပြီးတော့အရေးကြီးတာပေါ့ကျွန်တော်တို့အတွက်ဘာလို့လဲဆိုတော့ तू ကအဲ့ဒီမနောဒွါရမှာဖြစ်တာတွေကကာမဇောဝါရဖြစ်တယ်လို့ကျွန်တော်အပ္ပနာဇောဝါရဆိုဇန်သမပတ်တွေသမထဝိပဿနာတွေမှာဖြစ်တဲ့ဟာတွေကျွန်တော်လေ့လာတော့အဲ့ဒါတွေလေ့လာတော့မှအဲ့ဒီမှာအနှစ်သာရအဲ့ဒီမှာလာမှာလေဘာလို့တရားအထုတ်တယ်ဆိုတာအဲ့တော့ကျွန်တော်ကဇန်ကိုသွားမယ်ဆိုရင်ဇန်လိုင်းကိုလည်းကျွန်တော်လေ့လာမယ်ပြီးလို့ရှိရင်ဝိပဿနာလိုင်းကိုဘယ်လောက်ထိအောင်လေ့လာမလဲဆိုလို့ရှိရင်ကျွန်တော်တို့ကဇန်မှာဆိုလို့ရှိရင်လည်းပထမဇန်ရတဲ့အထိအနည်းဆုံးဘယ်လိုဇန်သမဘတ်ကိုရသွားတယ်မြက်ကိုဘယ်လိုကျတယ်နောက်ဖလသမဘတ်ဘယ်လိုဝင်စားတယ်အဲ့ဒါတွေကကျွန်တော်က theory တွေကိုကျွန်တော်ကလေ့လာမယ်ဆိုတော့ဒီဘိုင်းကအပြီးတစ်ပါးမှာအဲ့ဒီအပိုင်းကဈေးကိုစိတ်ဝင်စားဖို့လည်းကောင်းတယ်အရေးလက်ကြီးတယ်အဲ့တော့ကျွန်တော်တို့ကတော့တော်တော်စင်တင်စားတော့ရကိုယ်ကာယမှာရှိတဲ့ဒွါရငါးပေါက်ကနေဖြစ်ပေါ်နေတဲ့ဒွါဒီကျွန်တော်ဝိသိစိတ်အစဉ်ကိုကျွန်တော်စပြီးလေ့လာတော့ဆိုကျွန်တော်ဒီနေရာမှာကျွန်တော်ကစပြီးကိုနေ့တည်းကကျွန်တော်ပြောလာခဲ့တာဒီကဟိုစပေါ်ကျွန်တော် definition တွေအဲ့ဒါတွေကျွန်တော်ပြောလာတာဟုတ်အဲ့တော့ကျွန်တော်ဒီစကုဒွါရဝိသိဒါမှမရှိလို့ဆိုင်မရသေးဘူးဆိုရင်မရသေးဘူးထင်တယ်မှတ်စမ်းပြီးပါဒီကိုရပြီလားဒီနေ့ဝေတာအဲ့ဒီဆုံးရရလေးဦးတဲ့လည်းအဲ့ဒီရဆုံးရရလေးတရားဝင်ရလေးဒီနေ့တော့တော်ပြီလို့မြင်တယ်တော်သေးလားမသိဘူးဒီကြက်ရပကလည်းမရဘူးနော်ဆိုစရာအဲ့ဒါနေကျွန်တော်ရေးဆောက်ထဲမှာလေအခုကျွန်တော်လှုပ်ထားပေးတာကအခုဟိုဥစားပေါ့တချို့ကလာတယ်ကျွန်တော်တို့ဟိုဘက်ကများသေးဘူးဒီဘက်ကကျွန်တော်ဟိုဘက်ကလည်းဘလောက်စာမျက်နှာတွေဝေးတယ်ဆိုကျွန်တော်လည်းမမှတ်မိတော့ကျွန်တော်အဲ့ဒီ file နဲ့မှာ page နဲ့အကုန်လုံးထည့်ထားတော့ကိုလိုချင်တဲ့ဟာတွေ keyframe မှာအကုန်လုံးယူလို့ရပြီနော်အဲ့ဒါလေးနေဆိုပေးပါအောင်အဲ့တော့ကျွန်တော်စကုဒွါရမှာဒါကျွန်တော်ကဒီစက္ခုဆိုတာလေးကိုကျွန်တော်ဝင်းစာကိုမင်းနဲ့ထားတာကဒီလူတကိုယ်လုံးမှာရှိတဲ့ဒွါရပေါက်တွေအကုန်လုံးတစ်ခုချင်းပြောနေအချိန်ကြီးလည်းပုံမှာဆိုတော့ကျွန်တော်စက္ခုကိုပဲပင်တိုင်းထားပြီးတော့အဲ့ဒီစက္ခုဒွါရမှာဖြစ်ပေါ်နေတဲ့ဝိချိတွေတိလာလို့ရှိရင်ကြံတဲ့ဒွါရတွေမှာဖြစ်တဲ့အားတွေလည်းအလိုလိုနားလည်ပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကစက္ခုကိုကျွန်တော်ကအဲသူ့ကိုပင်တိုင်းထားပြီးတော့ဟောစာပြတာလေအဲတော့ဆောင်းဘုတ်ကလေးကဒီစက္ခုဒွါရမှာကျွန်တော်ထင်တာကအာယုတကုတ်ကိုမြင်တိုင်းလိုဝိချိလေးစိတ်လေးဖြစ်လာတယ်ဆိုတာကကျွန်တော်ကဒါအကြမ်းမြင်ပြောတာအဲ့ဒီကြည့်လိုက်တဲ့အကြည့်ခံရတဲ့အာယုလေးကသူ့ရဲ့အင်အားအပေါ်မှာမူတည်ပြီးတော့ဝိချိစိတ်ကြတာအမျိုးမျိုးပြောင်းသွားတယ်တဲ့အဲ့ဒါလို့သူကပြောမှာဒီအခန်းကဏ္ဍကလေအဲ့တော့ကျွန်တော်ကဘာတိလဲဆိုတော့
ဒီအာယုန်တွေမှာကျွန်တော်ကြည့်တဲ့ဝိတုအမြင်အာယုန်တွေမှာရှိတဲ့ဝိတုအာယုန်တွေဟာတဲ့သူတို့ category လေးတွေခွဲထားတယ်ကျွန်တော်၄ခုခွဲလိုက်တယ်အဲ့တော့သူတို့အပြည့်အမှာတန်းတက်ပြောမယ်ဆိုလို့ရှိရင်အတိမဟန္တာတဲ့မဟန္တာတဲ့ပရိဒါတဲ့အတိပရိဒါတဲ့အဲ့တော့ဘာကိုပြောရလဲဆိုတော့ကျွန်တော်ကမဟန္တာလေးကိုကျွန်တော်မှတ်ထားပါမယ်မဟန္တာဆိုတာမဟာဆိုတာကကြီးမားတယ်မဟာတာဆိုတာကမဟာဆိုတော့ကြီးမားတာတဲ့ပို့ပြီးတော့ကောင်းတယ်ဆိုရင်အပေါ်ဆုံးမှာဆိုရင်အတိကိုထက်လိုက်ကျွန်တော်အတိမဟာတာကျွန်တော်ဒီလိုပြောအတိမဟာတာမဟာတာနဲ့နဲတာကြတော့ကျွန်တော်ပရိဒ္ဓါဒီလိုကျွန်တော်ခေါ်မယ်လေသူကနဲတာကြတော့အတိပရိဒ္ဓါဘာကိုပြောတာလဲဆိုတော့ကျွန်တော်တို့ကြည့်တဲ့အမြင်စက္ခုအာယုန်တွေကတဲ့မိမိနဲ့အနီးဝေးအကြီးအသေးအဲ့ဒီဒီပေါ်မှာမူတည်ပြီးတော့အာယုန်တွေကစက္ခုဘာသာမှာထင်တဲ့အခါကျတော့အာယုန်တစ်ခုကတိတ်ပြီးတော့ဝေးกว่าနေတယ်ဆိုရင်မျက်စိမှာအာယုန်မှာထင်တာကနည်းနည်းနဲတာပေါ့မကောင်းဘူးပေါ့တိတ်ပြီးတော့ထင်ရှားတဲ့ကြီးကျယ်တဲ့အကြောင်းအဖြစ်ကအကြီးကြီးတယ်ဆိုရင်အဲ့ဒီအာယုန်ကကျွန်တော်မဟန္တာအာယုန်ထဲမှာပါမယ်ဥရပုတ်ကြီးတယ်ဆိုရင်ဒါကြောင့်မလို့ကျွန်တော်စက္ခုဘာသာမှာဖြစ်တဲ့ဝိကြီးစိတ်တွေကအဲ့ဒီအာယုန်တွေရဲ့အပေါ်မှာမူတည်ပြီးတော့တဲ့ကျွန်တော်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ကအဲ့တော့စက္ခုဓာတ်မှာဖြစ်ပေါ်တဲ့ဝိသီတွေကိုလည်းကျွန်တော်တို့အာယုံကိုဘူတည်ပြီးတော့ဝိသီရယ်အမျိုးမျိုးအစသာပွဲပြားသွားလို့ကျွန်တော်တို့ကဗာရေးထားလဲဆိုလို့ရှိရင်ဒီပေါ်မှာစက္ခုဓာတ်နဲ့ဝိသီအမျိုးပေါင်း15မျိုးတော့ဖြစ်နိုင်တယ်တဲ့1နဲ့66အဲ့ဒါတော့လာမယ်လေအတိမဟန္တာတဲ့အလွန်ကိုထင်ရှားတဲ့အာယုံ object ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ရှက်ကူ द्वार မှာဖြစ်ပေါ်လာတဲ့ဝိသီရတယ်အင်မတန်ချင်ရှားဒီဝိထုလေးကတိတ်ပြီးတော့မချင်မရှားလေးဖြစ်မဲ့ဆိုရင်ဒီရှက်ကူ द्वार မှာပေါ်လာတဲ့အာယုံကလည်းပဲဝိသီစိတ်ကလည်းတိတ်မချင်မရှားဖြစ်တယ်ဒါလေးလို့သူကပြောသွားတယ်အဲ့တော့အပေါ်မှာရေးထားတာအတိမဟန္တာဆိုတာကအင်မတန်ချင်ရှားကြီးကျယ်ကောင်းမွန်တဲ့အာယုံတစ်ခုကိုကြည့်လိုက်လို့ဒီဝိထုအာယုံက object တွေကတိတ်ပြီးတော့ချင်ရှားကြီးကျယ်လေဆိုရင်ကျွန်တော်တို့ပတာတာမှာဖြစ်ပေါ်လာတဲ့ရှက်ကူ द्वार ရဲ့အင်အားကလည်းပဲတအားကောင်းပါတယ်တဲ့အဲ့တော့အဲ့ဒီအာယုံမျိုးဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆီမှာဖြစ်ပေါ်လာတဲ့ဝိသီစိတ်တွေကဒီလိုရှိပါတယ်တဲ့အဲ့တော့ကျွန်တော်ကြက်နေတဲ့အတိုင်းပဲဒီဒီနာတာပါစတန်နာဝူဇော9ကြိမ်တဒါယုံ9ကြိမ်ကျွန်တော်တို့ဒီလိုသွားတာကိုအဲ့တော့ကျွန်တော်တို့ကဒီဝိသီတွေက object ပေါ်မှာ move ပြီးတော့ကွဲပြားသွားတဲ့အခါမှာပြောတဲ့အခါမှာဖြစ်ပေါ်လာတဲ့ဝိသီစိတ်တွေကိုလည်းပဲကျွန်တော်အမျိုးအစားကြီးကွဲပြားသွားတာအတိမဟန္တာယုံကတော့တစ်မျိုးပဲရှိတယ်တဲ့အတိမဟန္တာဆိုတာဘာလဲဆိုတော့အာယုံ object ကြီးကတိတ်ကောင်းနေတဲ့အခါမှာကျွန်တော်တို့ဟိုတနည်းကပြောသလိုတိနာတာတော့ဒီမှာကျွန်တော်တို့ကဥပ္ပတ္တိပင်ရှိတယ်လေအဲ့တော့ဒီနေရာလေးမှာဝိထုကကြည့်ပြင်မယ်အာယုံကမထင်သေးဘူးတဲ့မထင်သေးပဲနဲ့ဒီဝင်ကုဆလနာရောက်လာတဲ့အခါမှာတဖြည်းဖြည်းထင်လာမယ်ဝင်ကုပစ္စည်းရာရောက်တဲ့အခါကျတော့ရပ်သွားပြီးတော့ဒီဘက်မှာကျွန်တော်ကပသတဏ္ဍဝုဆိုတာကဝိသိစိတ်အစဉ်တွေဖြစ်တာကိုပြောသွားမှာလေအဲ့တော့ဆိုတဲ့သဘောကဝိထုအာယုကြီးကတိတ်ကောင်းနေတယ်ဆိုရင်တဲ့ဒီဥပ္ပတိပင်ဆိုတဲ့ဒီတခဏလေးကိုကြော်သွားပြီးရင်ကျွန်တော်ကဝင်ကုဆလနာဝင်ကုပစ္စည်းရာဝိသိတွေဖြစ်တယ်တဲ့အဲ့တော့အတိတဘဝပေါ်မှာမူတည်ပြီးတော့အတိတဘဝတစ်ချိန်ပဲဖြစ်တဲ့ဝိထုဆိုလို့ရှိရင်တဲ့သူဖြစ်ပေါ်တတ်တဲ့ဝိသိစိတ်အစဉ်ကစက္ကန့်ခုပေါ့ဒီနာတာပင်စတော်ရဝိဇန်စက္ကုဝိညာဉ်သံပတိဆိုင်တန်ရည်နောက်ဘောပေါ်သောခုနှစ်ကြိမ်တရားယုံအဲ့တော့ဘောကတရားဆိုတော့ဘာကိုပြောရလဲဆိုတော့ဒီမှာကြည့်လိုက်လို့ရှင်ဒီဝိသေစိတ်အစဉ်စက္ကန့်ခုမှာသုံးသွားတာတရားယုံနဲ့သုံးသွားတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီဝိသီကိုနာမည်ပေးတဲ့အခါမှာသုံးသွားတာကတရားယုံနဲ့သုံးလို့တရားရမဏဝါရာဘယ်မှာဖြစ်တာလဲစက္ကုဓာရမှာဖြစ်လို့စက္ကုဓာရီကအတိမဟန္တာဝိသီဟောအဲ့ဒီဝိသီကိုပြောပုံပြောနည်းလေးကအောက်မှာတော့ရေးထားတယ်မမရှိလို့ဘာမှစိတ်မပူနဲ့ဒါသူကကျွန်တော်ကဆိုယိုးလို့ခေါ်တယ်ဆိုယိုးဆိုတာကညာဘက်ကနေစပြီးဆိုရတယ်ဘာနဲ့ဆုံးသွားတယ်လဲအခုကတဏှာယုံနဲ့ဆုံးရတော့ကြောင့်မလို့တဏှာရမဏဝါကဘယ်မှာဖြစ်တာလဲစက္ကုဓာရီကဘာလို့လဲအတိမဟန္တာဆိုတော့ကျွန်တော်ကညာဘက်ကနေဘယ်ဘက်ကိုဆိုရတယ်ကိုဆိုရွားလေအဲ့တော့ဆောင်းပွဲမှာမေးလို့ရှင်ဒီဝီတီလေးကိုနာမည်ပြောရအောင်ဆိုကိုကကိုထင်းသလိုအာစက္ကူမှာဖြစ်လို့စက္ကူဓာရီက
အတိမဟန္တာယုံအဒနာရမဏအဲ့ဒါဆိုမှတ်မိရဘူးဘုရားမပြေဘူးဗျာကျွန်တော်ထေရဝါဒဆိုတာသူတို့သင်ထားရင်သင်ထားတဲ့အတိုင်းကိုပဲခြေမှာကြိုက်တာအဲ့ကွာကွာကိုထွင်ပြီးတော့အကိုရေးကျင်လို့ပေါက်ပြရေးလို့မရတော့ဒါကြောင့်ဆိုရိုးကိုကျွန်တော်ကဆိုမယ်ဆိုလို့ရှိရင်ဒါအစာဖြစ်မဲ့ပုံကိုတိတ်ရေးကြည့်ရတယ်တော့ညာဘက်ကနေစပြီးတော့ဆိုရတယ်ညာဘက်မှာဆိုဒီမှာကျွန်တော်ကာလာလေးနဲ့လက်ထည့်ထားတယ်အဲ့ဒီမှာဗာနဲ့ဆုံးသွားလေဒရာယုံနဲ့ဆိုရင်ဒရာရမနဝါရဇောနဲ့ဆိုရင်သဝနဝါရတခြားဟာတွေရှိသေးတယ်နောက်လာတော့မယ်အဲ့တော့ညာဘက်ကနေစဆိုဘယ်ဆက်ဘယ်ဒွါရမှာဖြစ်တာလဲပြီးတော့မှဘာobject လေအဲ့လိုကျွန်တော်ပြောတဲ့အတွက်ကြောင့်အဲ့ဒီအပေါ်ဆုံးမှာကျွန်တော်ကြည့်မယ်ဆိုရင်တရားယုံနဲ့ဆုံးသွားလို့ဘာဝါရလဲဆိုရင်တရားရမဏဝါရစက္ခုဒွာလိကအတိမဟာတာယုံဝိချီတဲ့သူ့ရဲ့နာမည်အဲ့လိုပြောမှကျွန်တော်အမှတ်ရအဲ့တော့အတိမဟာတာယုံအမ်တန်ချင်ရှားတဲ့ object ကတော့တစ်မျိုးပဲရှိပါတယ်တဲ့တိတ်ကိုချင်ရှားလို့သူ့ရဲ့အောက်မှာနည်းနည်းလေးအာယုံကြတော့အဲတင်တော့တင်ရှာတယ်သူ့တော့တော့မတင်ရှာဘူးအဲ့ဒီဟာမျိုးကနှစ်မျိုးတောင်ရှိတယ်တဲ့အဲ့ဒါကိုမဟန္တာယုံလို့ခေါ်တယ်ပြီးတော့ကျွန်တော်ကမှတ်ထားရမှာကအတိမဟန္တာဆိုတဲ့ object ဆိုလို့ရှိရင်စုံးတာကြီးတရားယုံနဲ့စုံမဟန္တာနဲ့ပြောထားတဲ့ object တွေဆိုလို့ရှိရင်စုံးတာကဇောနဲ့စုံဒီဘဝယုံထက်မယူတော့ဇောနဲ့စုံအကြောင်းကျွန်တော်ကသူ့ဇဝနဝါရဇောနဲ့စုံလို့ဇဝနဝါရစကုဒွာလိကမဟန္တာယုံဝီတိဒါနဲ့မဟန္တာမှာနှစ်မျိုးရှိတဲ့အတွက်ကြောင့်မလို့ပြောမယ်ဆိုရင်ဒါဆိုရင်ပထမမဟန္တာယုံဝီတိဒုတိယမဟန္တာယုံဝီတိဒီမာရီယာအတ္တိတ္တဆိုတာကကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါမိတ်ဆွေတို့အတ္တိတ္တဘုံတစ်ချိန်ပဲအတ္တိမဟန္တာ object ကြီးကတိတ်ကောင်းတော့အတ္တိတ္တဘုံတစ်ချိန်လောက်ထိပဲရုပ်ဝိချုကမပေါ်ဘူးနောက်ပိုင်းမှာဆက်ပြီးတော့ပေါ်သွားတယ်မဟန္တာယုံကြတော့အတ္တိတ္တဘုံနှစ်ချိန်သူကစောင့်ရနေတယ်ဝိထုကတိတ်အာမကောင်းတော့အဲ့တော့နှစ်ကျင်းလုံးစောင့်ပြီးတော့မှဝိချိစိတ်တွေဖြစ်တော့သူ့ကိုအတ္တိတဘဝင်နှစ်ကျင်းကိုသူကအချိန်ယူရတယ်နောက်တစ်ခုက3ကျင်းနောက်တစ်ခုက4ကျင်း5ကျင်းအဲ့တော့ဒီဘက်မှာအချိန်နေအတ္တိတဝင်နေယူရတော့ဟိုဘက်ကတစ်ခုချင်းလိုက်လိုက်ပြီးတော့ရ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 ော့ပေးရတယ်လေရော့ပေးရတဲ့ကြောင့်မလို့မဟန္တာယုံ object မှာဆိုလို့ရှိရင်ပေါ်လာတဲ့ဝိချိတီတရားယုံနှစ်ကျင်းကပြတ်သွားပြီးတော့ကျွန်တော်ကဇောဖြစ်သွားတယ်ဇောခုနှစ်ကျင်းအဲ့ဒါဒီကတော့ကျွန်တော်တို့စာမဖြစ်ဘူးဆိုရင်တော့ဘာမှစိတ်မပူနဲ့ဒီဟာတွေကကျွန်တော်ကဘောဒီလိုဖတ်ရတယ်ဒီလိုသိရတယ်ဆိုပြီးပြီလေဘာကြောင့်လဲဆိုတော့ဒါတွေကစာဖြစ်မဲ့လူတွေကတော့သူကဒီနေရာတွေကဖန်ကွက်တယ်သူကဆိုရိုးကိုဆိုတတ်သလားဒါပါပေါ်လေဒါဆိုတော့ကျွန်တော်မဟာတာယုံနဲ့ပတ်သက်ပြီးတော့ဝိချိစိတ်အစဉ်တွေရေးပြပါဆိုလို့ရှိရင်ဆိုဇဝနဝါရတခါကျမဟာတာယုံသကုဒ္ဒရိကအဲ့ဒါဆိုသွားပြီးတမှန်မှမရတော့ပြောရမှာကဇဝနဝါရပေဒွာရမှာဖြစ်တာလေဒါသောတာရမဆိုသောတာထည့်ရမယ်ကာဏဆိုကာဏအခုကျွန်တော်တို့ကဆက်ကုပြောနေလို့ဆက်ကုဒွာလိကပထမမဟန္တာယုံဝိသီဆိုဒါကိုပြောတာဒုတိယမဟန္တာဆိုဒီလိုဒါကပရိဒါယုံဆိုလည်းအဲ့လိုပဲနည်းနည်းလေးအာယုံကတိတ်နေဝါရင်သူနဲ့ဆုံးတာကသူတို့ကဝုတ်ဖောပနာဆိုဝုတ်ဖောနဲ့ဆုံးတာဝုတ်ဖောနဲ့ဆုံးလို့သူတို့ကြတော့ဘောဓပနဝါရဆက်ကုဒွာလိကပထမပရိဒါယုံဝိသီဒီလေဒီလို၅ဒီလို့ဆိုတာအတ္တဝင်ကြော်သွားတာလို့ပြောပြတာလေအဲ့တော့သူကဒါဆိုရင်ဒီဟာတဲ့နံပါတ်ဒီရှေ့ကနံပါတ်ဒီဘယ်နှမျိုးရှိလဲဆိုဓမ္မမိတ်ဆွေတို့ပြောနေလို့ဒါပေမဲ့ကိုကပြောတဲ့ခါမှာပရိဒါယုံမှာကြည့်မယ်ဆိုရင်ဒါပထမပရိဒါယုံဒုတိယတက်တဲ့အဲ့လိုသွားတာလေသူကနည်းနည်းရှုပ်တယ်အဲ့ဒါမှကြတော့ဒါပထမပရိဒါယုံဒုတိယပရိဒါယုံတတိယပရိဒါယုံအဲ့လိုသွားတာလေအဲ့တော့ကျွန်တော်ကသိရမှာကကျွန်တော်တို့အတိမဟန္တာဆိုလို့ရှင်ဘာနဲ့ဆုံးတယ်လဲဆိုတာလေးကတော့ကျွန်တော်မှတ်ထားတယ်အတိမဟန္တာဆိုလို့ရှင်တရားယုံနဲ့ဆုံးတယ်လေအဲဝိသီစိတ်အစဉ်တရားယုံနဲ့ဆုံးလို့အဲဒီမှာအတိမဟန္တာဆိုရင်တရားယုံနဲ့ဆုံးတယ်မဟန္တာဆိုလို့ရှင်ကျွန်တော်ကဇဝနနဲ့ဇောနဲ့ဆုံးတယ်ဇဝနဝါရအဲတော့ကျွန်တော်ကဘာမှတ်ထားတယ်ဆိုတော့မှတ်ဖို့မှန်ကြီးလေကကျွန်တော်တို့အတိမဟန္တာမှာတာဝန်ကိုလေပါတဲ့အတွက်ကြောင့်မလို့တရားယုံနဲ့ဆုံးတယ်လို့ကျွန်တော်မှတ်တယ်မဟာတာကြတော့ကျွန်တော်တို့ကမဟာဝိဇ္ဇာဆိုတာလေးကိုမှတ်တာမဟာဝိဇ္ဇာအမ်ဘေဘွဲ့လေအဲ့တော့မဟာဝိဇ္ဇာလို့ပြောလိုက်ပြီဆိုရင်မဟာပိုင်ဇာခွဲနဲ့ဆိုတော့ဇဝနဝါရအဲ့လိုလေးတွေမှတ်တာအဲ့ဒါဆိုရင်မဟာတာယုံဆိုလို့ရှိရင်ဇဝနဝါရပရိဒါယုံဆိုရင်ဘုတ်ဖောပနာဘုတ်ဖောနဲ့ဆုံးတယ်လေအဲ့ဒါလေးကကျွန်တော်ကနည်းနည်းလေးဆက်ပြီးတော့လေ့လာအဲ့တော့ဒါလေးကအဲ့လောက်ဓမ္မမိတ်ဆွေတို့တိတတ်ပြီဆိုရှင်ဒါရကွက်ကိုတက်သွားကျွန်တော်တိထားဖို့ကသူနေရာမှာနေရှိတယ်လေ
ဘောဘောကတစ်ချိန်ပဲကြာတယ်အဲ့ဇောကလည်းပဲခုနကလိုပေါ့ဟိုကျွန်တော်ခုနှစ်ချိန်ကြာခုနှစ်ချိန်ကြာမယ်လို့ပြိတ္တာကကြာတော့ဝိတု object ကအားနေလာတဲ့အခါမှာဒီဘက်ကအတိတဝင်နဲ့အချိန်ကြီးကတိတ်ပြီးတော့ယူတာအာယုံကမပေါ်နိုင်သေးဘူးတချို့ကအတိတဝင်၄ခါထိအချိန်ယူတယ်၅ခါ၆ခါ၇ခါ၈ခါ၉ခါထိယူတယ်ဒါကြောင့်မလို့အတိမန္တယုံမှာတော့ဝိရှိကတစ်မျိုးတစားတဲ့မန္တယုံကျတော့နှစ်မျိုးရှိလို့မန္တယုံနဲ့လို့ပြောတယ်ပရိဒါယုံကျတော့လည်းပဲသူက၆ခုတောင်ရှိလို့၆မျိုးလို့ပြောတယ်အတိပရိဒါယုံကျတော့ဒီမှာကျွန်တော်တို့လာပြီသူကလည်း၆ခုပဲအဲ့တော့ဝိတိစိတ်တို့ဖြစ်ပေါ်စေတဲ့အမျိုးအစားတွေကအတိမန္တတစ်ခုမန္တ2 66ဆိုတာအားလုံး15မျိုးရှိတယ်ဆိုပြီးတော့ကျွန်တော်အပေါ်မှာပြောထားခဲ့တာကစကုဒွါရမှာဖြစ်နိုင်တဲ့ဝိတိပေါင်းကအမျိုးအစား15မျိုးဖြစ်ပါတယ်တဲ့1 2 66ဆိုတာ1ကဲ2ကဲ6ကဲ6ကဲဒီလိုသွားတယ်အဲ့တော့ကျွန်တော်တို့ကဓာတ်တွေကိုစာမွက်ဖြစ်မဲ့လူကြတော့မှတ်ထားဖို့ကဒီဇာတ်အောင်မှတ်ချင်လင်္ကာကိုကျွန်တော်ကျက်အတိမဟန်တစ်ချက်မှန်အတိမဟန်ဆိုရင်အတိတဝင်တစ်ချက်ပါပဲတဲ့အတိမဟံအတိမဟံတစ်ချက်မှန်မဟံနှစ်သုံးတာတဲ့မဟာတာယုံကြရင်နှစ်နဲ့သုံးနဲ့လာပါတယ်လေးအစာ၉အထိလေးကနေ၉အထိဟာပရိဒါယုံနဲ့ဟောကျွန်တော်အဲ့ဒါပြီးပါပြီဟော30အာတိ15အထိအတိပရိဒါအတိပရိဒါကြတော့30ကနေပြီးတော့ကျွန်တော်15အထိရှိပါတယ်ဆိုတော့ပြောထားလीအလင်္ကာအဲ့လိုအဲ့တော့ကျွန်တော်ကယဒာနှင့်ဇောဝုထောမောကလေးဝါရရှင်ကြအစဉ်တိုင်းသာတဲ့ဒဒာယုံဇဝနာဝုထောဘနာမောကဝါရအဲ့တော့ဒီမှာလည်း object က၄မျိုးရှိတော့ဟိုဘက်ကကျွန်တော်ဝိထုအဲဒီဝိထုမှာဆုံးတာကြီး၄မျိုးရှိတယ်ပေါ့အဲ့တော့အစဉ်တိုင်းကဒဒာရမနာဝါရဇဝနာဝါရဝုထောဘနာဝါရမောကဝါရဒီလိုကျွန်တော်တွားတယ်အဲ့တော့မှတ်ထားမှာပရိဒါထုတ်ဝုထောဆုံးနှစ်သုံးဝုထောတာတဲ့ဆိုလေတဲ့အဓိပ္ပာယ်ကဒီပရိဒါယုံ object ဆိုလို့ရှိရင်အမြဲတမ်းဘုဖောနဲ့ပဲဆုံးလို့ water ဘနာဝါရဝိတိလို့ခေါ်ပါတယ်ဆိုတဲ့အဓိပ္ပာယ်ကဘုဖောဆုံးပရိဒါထုံဘုဖောဆုံးဟုတ်ပြီနှစ်သုံးဘုဖောတာတဲ့ဘုဖောလို့ပြောလိုက်လို့ရှိရင်ဘုဖောကအများဆုံး normally ကကျွန်တော်ဘုဖောကတစ်ခုပဲလေဒါပေမဲ့လို့အများဆုံးဘုဖောဟာတဲ့နှစ်ချိန်နဲ့သုံးချိန်ယူနိုင်တယ်တဲ့ဆိုလိုတဲ့အဓိပ္ပာယ်ကကျွန်တော်တို့ဒီပရိဒါယုံနည်းနည်းလေးပေါ်ပြန်တက်ဒီပရိဒါယုံမှာဒီမှာကျွန်တော်သတိထားမိလို့ရှင်ပရိဒါယုံစပြီဆိုရင်ဇောတွေအကုန်ဖြောက်သွားပြီဇောကမရှိတော့ဇောမတက်တော့ဘူးဆိုတော့ကျွန်တော်တို့ကဝုဖောကလည်းတစ်ချိန်ပဲယူတယ်အဲ့တော့သူကဘာလုပ်ရလဲဆိုတော့ဝုဖောကဇောအကြောင်းဆောင်ရတယ်နှစ်ချိန်သူကထပ်ယူပေးတယ်အဲ့တော့ဒီမှာဝုဖောက3ချိန်ဖြစ်သွားဝုထောသုံးပြင်ပြီးလို့ရှင်ဘဝင်နေဆက်ကြပါတယ်။ဘာမှဇောတွေတိတ်မလာတော့။အဲ့ဒါကြောင့်ဝုထောကိုယူမယ်ဆိုလို့ရှင်အများဆုံးယူမယ်ဆိုရင်လင်္ကာပြောထားတဲ့အတိတ်ပဲကဝုထောကနှစ်ခုယူရင်ယုံအလွန်ဆုံးသုံးခုပဲယူရတယ်။အဲ့တော့ဒီမှာက3ခုလေ။ဒါက normally သူ့ normal အတိုင်းဖြစ်မယ်ဆိုရင်ပါစာတဏ္ဍဟုဇော9ချိန်တရားယုံဒါရီကဝုထိစေအစဉ်နေ။ဒါပေမဲ့ပရိဒါယုံက object ကတိအားနေနေတဲ့အခါမှာဇောတွေမဖြစ်တဲ့အတွက်ကြောင့်ဘုတ်ဖောကနေပြီးတော့သူ့ငိုယူတာတစ်ချိန်ပဲဒါပေမဲ့ပြောက်သွားတဲ့ဇောတွေကအစားပြန်ဖြစ်ပြီးတော့သူကဇောအယောင်ဆောင်ပြီးတော့ဇောအနေနဲ့ဝင်ပြီးအလုပ်လုပ်ရတယ်သူကနှစ်ချိန်ထပ်ယူတယ်အဲဒါဘုတ်ဖောကဒီမှာ3ချိန်ဖြစ်သွားတယ်ကျန်တာတွေကပုံဝင်တယ်အဲ့လိုပဲသွားနေတာဘုတ်ဖောကဇောကိုအယောင်ဆောင်ပြီးတော့ယူတာကနံပါတ်4ကနေနံပါတ်9အထိပဲကျွန်တော်တို့ယူတာဒါရီကတော့မှတ်ထားတယ်စာဝန်မှာအဲ့တော့ကျွန်တော်ကမေးကြရှိတာအဲ့ဒါတွေကျွန်တော်သိတော့ကျွန်တော်တို့ကဘာအကျိုးရှိလဲတကယ်တမ်းကျတော့ဘာအကျိုးရှိလဲဒါ knowledge ရှိတယ်သိအောင်လို့ဆောင်ဝဲဖြေလို့ရှိရင်တော့ဒါအသိကိုသိရမယ်ဆိုလို့သူကဒါမေးတာလေအဲ့တော့ကျွန်တော်ကသိတော့သိထားလိုက်ပေါ့အဲ့တော့ဝုတ်ဖောကအများဆုံးယူရင်အလွန်ဆုံးရှိဝုတ်ဖောက3ချိန်နဲ့3ချိန်နဲ့ပို့ယူလို့မရဇောလဲအဲ့ဒီလိုပဲ9ချိန်နဲ့ပို့တယ်လို့မရှိဘူးဘာဖြစ်လို့အဲ့လိုဖြစ်တာလဲအဲ့ဒါကနိယာမတွေပဲလေညဆောင်ဖျားဒီလိုပြောထားလို့ကျွန်တော်ကဒါမှတ်ထားဒါပဲပေါ့ဒီလိုပဲဖြေလို့ရကျွန်တော်တို့အနေနဲ့ကအာဘုဖောတွေဇောတွေကိုကျွန်တော်ကကျွန်တော် analyze လို့ကျွန်တော်ကလုံးဝမဖြစ်နဲ့ဒါတမ္ပန်တန်ဗုဒ္ဓဖရာကြီးရဲ့အရာဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားဒီလိုဖြစ်တယ်ဆိုရင်အဲ့လိုပဲကျွန်တော်မှတ်ထားလိုက်ရတော့အဲ့တော့ဝုထောကြတော့အလွန်ဆုံးယူရင်3ချိန်ပဲအဲ့တော့ तू ကဟိုနည်းဖြစ်မယ်ဆိုလို့ရှိရင်နှစ်သုံးတာတဲ့အပေါ်မှာဟိုလင်္ကာလေးကလေပရိဒါတော့ဝုထောဆုံးနှစ်သုံးဝုထောတာဝုထောကအနည်းဆုံးနှစ်ခုအများဆုံး3ခုဒါပဲ तू ကငကိုတဲ့ကွာတစ်ခုရှိတယ်ဇောအောင်ဆောင်ပြီးတော့ယူတာနှစ်ခုရှိတော့အားလုံး3ခုပေါ့
Now the car giant don't go munition, Napura do you lo yard, Tabby. Wolf from a barb and all and my chick who, the jungle wolf for Jarro, Napuna don't go Tabby, you lo yard, and I'll go Lingali, and David Ali, and I'll go back. General Rua, these a yardiga, Balisro, some web she meant duty a drago to a pure harab. General, some of my people live there, and there's on the a pure so terminology and nalle also be raw, so you are below so are the same. Yabegan is Sasuke, Pane Songwale, Teran Ramnawara, Sekuduarika, a demanda young with you, Dero General Pura, Edima, Yejidaga, Mogawara, Surani, deep breaker. Are you a table or unended Kajaro? So people, which is people Roma, a car queen, a yaro, a mogas, a chinin pitwa. A chinin pitwa is a moga waraga. General Ruby, attention in that chin camaro, General Ruma, my people. Other General, attention of Jaman, the Dwala, Lushan, and the Messi, I want a county, the Suro, presumption. Bear moga warabs, take a nigger of pit. Era General Bernatana Soja Lushin, General Tenyaoma. The almost General. A bit of my thing you go by my D. Banya, a year is on. Below Ludi, that what it theatres or legend or dealer. Aroma, good Napolo Thiam, less of Elmont on a theoma. A good general theatres or a dead one, a loser, Lubain in a theatre. I was sardine in a teacher. A bit of my point of view, Below the Wallace or Elmont Nale or Lome, Zani with the Matala, I will take you to check what is Zango Beluya or Lower as well as your home. Zanu Amiya, they moved the car to go 80 band and the car, Guri, Pua, Piro, Lame, Biji, Mishu, Mobian, and the Theo, General Theo, and the Theoma. Hiroshin, General Mego, Belu, Jaris, a Theoma. Edda, General Theo, D. Hadi, D. Bangana, Imperamo, Yichi, Edda, General, the Alu, emphasized of the General Piopian, Daddy, Edo, the Moga, Waraja, Chini, Sradi, the air come at a pit. Meanwhile, the children and Calipos are needed. Through a moga water. Let's see the play graphic and go. Lubia Yala, Naiba, Miss Ojibia, Lopama Tia, Omiana Lemo, who are two she and a left lady got two lane and Yogazada look at the teacher Matida. So I think I do a mere mamma. A thing I need an aid of it. A general about the Tami Alessero. Luria Pure, Emily, take a Nita Lucene, go to Lutan, Tantara, little Gendro, the Riava, go to Yari, Atu Dagandia. အဲ့ဒါကဘယ်လိုများအဲ့ဒါကအချိန်ကုန်သွားတာပဲအဲ့တော့အဲ့ဒီခါကျတော့အမလီအဲ့တော့မှငါဘယ်တော့မှဘာရှိလို့ဘုရားမှာဆွေတင်ငန်းကတ္တရငါပြန်တရိယမှာသွားပြီဘာလို့ဆိုတော့ဒီကနေ့ကြတဲ့အခါကျတော့စာကျူလေးရှင်းရတယ်မကောင်းတော့ဘူးအဲ့ဒီမှာအမြင်အာယုံအကြအာယုံအနအာယုံကရုပ်ရောသွားတဲ့အခါကျတော့အဲ့ဒါကိုကျွန်တော်အတိပရိသတ်ယုံဖြစ်သွားပြီအတိပရိသတ်ယုံဖြစ်တာ ဒီကနေ့လူအနာသွားပြီးတော့ကြီးစီလေးထုတ်ပြပေးရတယ်ရုပ်ရုပ်တဲ့လူကပြန်လာမှာပို့သူကမြန်အကြောင်းမလို့ကျွန်တော်တို့ကမတေခင်စကြားကိုလူတန်းတားတဲ့ရက်ကော်ဒင်းလုပ်ပြီးတော့အဲ့ဒါလေးကိုခဏခဏကြည့်ရတယ် ဒီကနေ့ကျတော့အဲ့ဒီခါကျတော့မှခဏခဏအလေ့အကျင့်နဲ့လှုပ်ထားတဲ့အခါကျတော့ဘယ်သူမှလာပြောစရာမလိုအဲ့ဒီခါမှဒိုင်းဆိုသွားပြီးတော့လှူဒန်းထားတဲ့အာယုန်လေးဆွဲသွားရင်ကောင်းတဲ့သူကလေးရောက်တာပေါ့အဲ့လိုမှမဟုတ်ဘဲနဲ့အဲ့ဒီခါကျတော့မှပဲငါလှူဒန်းထားတဲ့တတိယအောင်လှုပ်မစုံမောကဝါဒဝင်သွားပြီဆိုလို့ရှိရင်ဝိကြီးစိတ်ကြီးကမလာတဲ့အတွက်ကြောင့်အဲ့ဒီမှာနောက်ဆုံးတွယ်မိတွယ်
Bari look la look la. A dakanali cockhalle. A not so much him at Quaware. Which is a glib of Moody Boasra in Kuduara. At Halu General Nalema. At one nam leven ever movene. Oh, not to Dantarabe. Mathematically drummer, but Malay, I'm taking on a dilute agata. I would the drop sheet. Nenda, then China, Algebra, Chadido, Nadiba, Miado, Nakudu, and even Dom, that did not be Doma, Elukalumia, Boda, family. Not so much, Yachido. Timoga, Wara, Israelia, a Muga, Bosa lady, General Tiga Niluima, a Miazon Pite, Yosile, and I let the Roman Natana Zota and Wimabo, the Arizona, a Chini Pitavi, we tell around Columbia, Moga, Chini. We did not call me a moga where I could go by the head, put a glove to it and run out and look at me. A raw,
နေရာမတွေကတတယုံဟာတဲ့နှစ်ချိန်ပဲကြာယူရှိတယ်တစ်ချိန်ကြာယူမရှိဘူးဒါကြောင့်မလို့ဟိုးအပေါ်ဆုံးမှာအတိမဟာတယုံမှာသူကတတယုံနဲ့ဆုံးသွားပြီးတော့မဟာတယုံကျတော့တတယုံမရှိတော့တတယုံတစ်ခုယူလို့မရဘူးလားမရဘူးတတယုံကနှစ်ခုယူရင်ယူမယူရင်မယူနဲ့ all or none လောပဲဆိုတော့အတိမန္တာတရားယုံဖြစ်တယ်မန္တာကြတော့တရားယုံမပါတဲ့ကြောင့်တရားယုံကိုတစ်ခုလည်းမယူတော့ဘူးဒီမှာကတော့အတိဒါဘုံတစ်ခုတိုးပေမဲ့လို့ကိုယ့်ဘက်မှာတရားယုံကနှစ်ခုစလုံးကိုဖယ်ချပလိုက်တော့ပုံဝင်ရပြီးတော့အစားဝင်သွားတယ်နော်ဒီဘက်မှာတစ်ခုကိုတိုးတော့ကိုယ့်ဘက်ကတစ်ခုညော့သွားတယ်ဒီဘက်ကနှစ်ခုယူလိုက်တော့ကိုယ့်ဘက်မှာနှစ်ခုညော့သွားဒါမျိုးတွေပေါ့ကျွန်တော်အဲ့လိုလေးတွေသွားသွားတာလေဒီဇယားဆိုတော့ဟုတ်ပြီဒီမှာကျွန်တော်တို့ကပရိဒါယုံဝိတိမှာအဲ့ဇောကြွက်မရှိတော့တဲ့ဗုဒ္ဓောကဇောတုဇောရောင်ဖြစ်နေနောက်တော့ဗုဒ္ဓောအပေါ်အပေါ်နှစ်ချိန်ကျွန်တော်တို့ယူပါတယ်တတ္တမပရိဒါယုံအထိကျွန်တော်တို့ယူပြီးတော့ဇောဖြစ်နေအကြောင်းဆောင်ပေးရပါတယ်တဲ့အာထမနဲ့တဝမပရိဒါယုံဝိတိမှာတော့ဗုဒ္ဓောကနောက်တော့အပေါ်တစ်ချိန်ယူပြီးဇောဖြစ်နေအကြောင်းဆောင်ပေးခုနဟာတို့ရှင်းပြထားတယ်ဒါဖြစ်ရင်ဒွါရတစ်ခုမှာဖြစ်နိုင်တဲ့ဝိတိအမျိုးပေါင်းကကျွန်တော်1266ဆိုတော့အလုံးပေါင်းလိုက်15ခုထိလေအတိမန္တယုံကတစ်ခုမန္တယုံက2ခုပရိဒါယုံက6ခုအတိပရိဒါယုံ6ခုပေါင်းလိုက်ဖြင့်15ခု15ဝီတိ15ဝီတိအမျိုးဆောင်15ခုရှိတယ်တဲ့ဟော5ဒွါရဆိုရင်အလုံးမြောက်လေတော့85ဝီတိဖြစ်တယ်ဆိုတော့သူပြောပြပါလေအဲ့ဒါလေးပါလေဒီဇယားကတော့တိတ်ပြီးတော့ဖြေဆုံးဖို့အဲ့တော့ကျွန်တော်ကဝီတိစိတ်တွေကိုတရုပ်ခွဲမယ်တဲ့အဲ့ဝီတိစိတ်တစ်ခုကိုအခုကကျွန်တော်တဖြည်းဖြည်းအဲ့ဒီပြင်းနဲ့လာပြီပေါ့လေအဲ့ဝီတိကိုပဲအခုအမျိုးအစားတွေကကျွန်တော်လေးခုသိသွားပြီဒါလေးကနားရင်ပို့ပဲအရေးကြီးပါတယ်ဒါတခုပဲသတိထားတယ်အတိမန္တာနဲ့စမယ်ဆိုလို့ရင်သူနဲ့ဆုံးတဲ့ဝီတိဒီတရားယုံဖြစ်ပါတယ်မဟာတာဆိုလို့ရှင်ဇဝနာဝါရဖြစ်ပါတယ်အဲ့ဒါတွေဘလို့မှတ်ချင်လဲဆိုရင်မှတ်ချက်မှတ်မသားနည်းတွေကဒီလိုရှိတယ်ပေါ့အတိမန္တာဆိုတာဝန်ဝင်နဲ့ဆုံးလို့တရားယုံနဲ့ဆုံးတယ်မဟာတာကျရင်မဟာဝိဇ္ဇာဆိုတော့အဲ့ဒါမျိုးမှတ်တိုင်းဇာကွင်းနဲ့ဆုံးတော့ဇဝနာဝါရပရိဒါကြတော့ဘုဖို့လို့သွားတယ်ပေါ့နော်။သွားတဲ့အခါကျတော့ကျွန်တော်ကအဲ့ဒီဝိတိတစ်ခုကိုပဲတခါဒီအဘိဓမ္မာမှာကာမညာဝိတိဝိသေသဝိတိဝိထာရဝိတိမလီအဲ့ဒီနာမည်ဆိုထပ်ပြီးလုံသေးတာ။အဲ့တော့တာမညာဝိတိဆိုဘာခေါ်ရလဲဆိုတာမညာဆိုတာကအမည်ကိုပြောတာ။အဲ့ကျွန်တော်ကသိတယ်လေ။ပါစတဏ္ဍာဝုဇောကောနေချိန်တတော်ကျွန်တော်ကဒီလောက်ကတော့ကျွန်တော်ချက်ထားပြီဆိုဟုတ်နေတော့ตัวเอดีหาโกเป้บลาอเตสิทธิ์เลยส่วนดีวิธีเล็กๆคู่ปัสสะตันนาโกปินสะตรราวิสินสักุวิญญตาปริสัยตานีนาพุทโธซอตตายุงสุดาโกเตตามิญญวิธีโลขอบาเดเตตามิญญโกบาပြောเลยสรตามิญญสุดาเลกอมีโกပြောบาอมีเนี่ยดีวิลฟอร์มาปาเดစိတ်တည်းအမိလေးကိုပြောပြပါဆိုရင်ဆောင်းဝဲမှာမေးတဲ့ခါကျတော့ထိုဝီတိကိုတာမညာအားဖြင့်တရုပ်ခွဲပြပါကျွန်တော်တို့ဝိတေသအားဖြင့်တရုပ်ခွဲပြပါဝိထာရအားဖြင့်ဆိုတော့ဟာဘာဒီမှလည်းမသိဘူးတာမညာဝိတေသရှုပ်ပွားအဲ့တော့ဒါလေးတွေကလည်းဆောင်းဝဲဖြစ်မဲ့ပုံပုံလေးအတွက်တာမညာဆိုတာအမိကိုအဲ့တော့ဘယ်လိုမှတ်မလဲဆိုဒီမှာလေမှတ်သားနည်းလေးတွေအထောက်အကူပြရမှာလဲတာမညာဆိုတာဝိတိစိတ်တစ်ခုရဲ့အမိကိုပြောတာအမျိုးအစားကိုပြောတော့မကလေးကိုမှတ်ထားပါတဲ့အမီအမျိုးအစားမလေးလေတာမင်ညာအဲ့တော့အမီဆိုတော့ကျွန်တော်ကအမီပဲပြောလိုက်ရင်ပဲပါစတဏ္ဍာဝူပင်စဒွါရဝေဇံဆက်ကိုဉ္စတန်းစအဲ့ဒါက1 2 3 4 5 6 9ခုရှိတယ်တဲ့အမီက9ခုအဲ့တော့ဝိသိစိတ်တစ်ခုမှာအမီပဲ9ခုရှိလဲဆိုရင်9ခုအဲ့တော့အမီလို့တော့မပြောဘူးတာမင်ညာအားဖြင့်တေယုတ်ပွဲပြပါဆိုရင်9ခုရှိပါတယ်ဒါကိုသူကပြောတာလေတခါဝိတေတာဝိတေတာဆိုတာဒီမှာဒီကြီးစိတ်တွေရဲ့အကျင့်တွေပေါ့အကျင့်ရောအဲ့ဒါဝိတေသကိုဘယ်လိုမှတ်ချင်လဲအကျင့်နဲ့ဆိုတော့ကျွန်တော်ကဝိတေသဝိတေသကအတူတူပဲအတိတ်ပဲ啊လေဝိတေသကဆိုတာလေးမှာတနဲ့ကကိုပန့်ထားလိုက်ပါတဆိုတာကအသေးစိတ်ကကြီးဆိုတာအကျင့်ဆိုတော့ဒီတမင်ညာကိုအသေးစိတ်အကျင့်ပဲနှစ်ခုရှိတယ်လေဆိုတော့ကျွန်တော်ကဒါကိုနည်းနည်းလေးသရုပ်ပြန်ပြီးခွဲနည်းနည်းလေးဟိုအကျင့်ညာအောင်ဆိုတော့ဇောဆိုတာကျွန်တော်အပေါ်မှာတစ်ခုပဲယူထားတယ်ဒီမှာကျတော့9ခုရှိတယ်တရားယုံက9ခုရှိတယ်ဆိုတော့သူကဒါတွေကိုရှောက်ပြီးတော့ယူလိုက်ရင်14ခုရှိတယ်တဲ့အဲ့တော့ဝီတိတစ်ခုကိုပဲနံပါတ်တရားဝီတိတစ်ခုကစာအုပ်မှာ9ခုရှိတယ်ဆိုလဲမှန်တယ်ဝီတိတစ်ခုကမဟုတ်ဘူး14ခုရှိတယ်ဆိုလဲမှန်တာပဲအဲ့တော့စာရေးတဲ့လူတွေပေါ်မှာမူတည်ပြီးတော့ဘာကိုကြည့်ပြီးတော့ပြောရတယ်ဆိုတာလေအဲ့ဒါကြောင့်ကျွန်တော်ကဝိတေသအနေနဲ့ပြောမစင်ဝိတေသကဆိုတာလည်းမှတ်ထားပါတဲ့တာကြီးနဲ့ကကြီးကကြီးတနဲ့ကကြီးကိုမှတ်ထားပါအသေးစိတ်အကြောင်းအကျင့်မျိုးမေးတာဒါကြောင့်စိတ်တို့ပါအကျင့်လို့ဒါတွေကိုပဲနည်းနည်းပြန်ချက်ချက်
Now, which are in a quebiava, so which are did one of my pit, which are last or the other, which are last, Yaga blue matava, the yogu quebiava, a ye drug of Yoga, or a ye drug of Nabago made ali, or Pinsandra represents they got that cool, Sagubin, they got doings or Naku, Tampere's hand a doing, Tandirna, Tongu Shida, Wopo at the Kuzo and the Santa Poku Shida, the Dayama Shiku Shida, the Dayama General Santa Ku Piola Dagali, Tandirna Ned, the Dayuna Bound Halo, General Santa Ku Piola, Limha, we went, or Dima do a Santa Ku, Dima Quet Halalu. But Dying of Jamil of Bound Challenge, listen at Choku, Dajamalo. Sagu Dwara Kuma, Pibor Nine Day, which is a get the Yogi solution, listen at Chop. ပြန်စားတော့တော့ငါးခုစလုံးပေါင်းပြီးတော့ဆိုတော့ဒီညာလေးပါမယ်နဘာကဒါကဒွါရတစ်ခုမှာကစကုဒွါရနောက်သောတာဆိုတဲ့ဒွါရဂါနဒွါရဇိမ်ဝဝါရကရဆိုတာဆေခုဖြစ်သွားတာပေါ့ပေါင်းလဲတော့50လေးဒါလည်းစာဖြေတဲ့ပုံစံတွေတွေ့ပါလို့ကျွန်တော်တို့ကလည်းတော့ဟိုစာအရင်ကြည့်ဒါပေမဲ့မှတ်သားခြင်းနဲ့ဆိုတော့မှတ်သားတဲ့နီးလေးတွေဥနောက်ကိုအထောက်အပံ့နီးလေးတွေပေါ့ဆိုတော့ကျွန်တော်တို့ကဒီစားဒွါရန
ဝိသီတို့ဘယ်လိုခေါ်ရလဲဆိုတော့တည်ပြီးဝိသီတွေရဲ့ဒီတော့တာမညာတို့ဝိသေသတို့ကျွန်တော်ဝိထာရဆိုတော့ကျွန်တော်တည်ပြီးဆိုတော့အဲ့လောက်ကလေးကတော့ဝိသီပဲအဲ့ဒါတဲ့အခုကျွန်တော်ပြီးွားတော့ဒီဘက်ကဏ္ဍမှာပဉ္စဒွါရဝိသီကိုကျွန်တော်လေ့လာပြီးရဲ့အခါကျတော့ကျွန်တော်ကမနောဒွါရကိုလေ့လာတော့ဒါမျိုးဆိုတော့အဲ့ချက်ခေရအများကြီးချိန်မယ်ဆိုရင်လေဒီမှာကျွန်တော်မနောဒွါရဆိုတာလို့ကျွန်တော်ဟိုင်းမှာပြောပြတော့အဲ့တော့ကျွန်တော်တို့ကဒီနေရာရောက်နေပြီ။ဒီမှာမေရှိလို့ပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်ပိစဒွါရမှာအတိတမဟာအတိမဟာတာဝိသုလည်းပြောပြီးပြီမဟာတာပြောပြီးပြိတ္တံအတိပြိတ္တံပြောပြီးပြီဆိုတော့ပိစဒွါရပြီးွားဒါလေးပဲ။အရေးကြီးတာအခုမှလာတော့မနောဒွါရမှာစိတ်မှဖြစ်တာ။အဲ့တော့ကျွန်တော်သိထားမှာနော်ပိစဒွါရမှာဖြစ်တဲ့ဝိသုအာယုံဝိသီစိတ်ရဲ့အမျိုးအစားဒီအာယုံပေါ်မှာမူတည်ပြီးတော့ဝိသိစိတ်ပြောင်းသွားတယ်။အကြောင်းဒီမှာကျွန်တော်ကအာယုံရဲ့အစွမ်းဖြင့်အာယုံဖြစ်တာ။မနောဒွါရကြတော့ကျွန်တော်ကစိတ်နဲ့ဆိုတော့ကျွန်တော်ကစိတ်ရဲ့အစွမ်းဖြင့်အာယုံထင်ရတာ။ဒါလေးပဲကွာ။ဒါတော့ကြည့်ရလေကျွန်တော် physical object တွေဆိုတော့ physical object ရဲ့အပေါ်မှာမူတည်ပြီးတော့ဝိသိတွေပြောင်းသွားတယ်။ကျွန်တော်ကအတိမဟာတာမဟာတာပရိတ္တာအတိပရိတ္တာခေါ်တာ။စိတ်ထဲမှာကြာတော့စိတ်အစွမ်းဖြင့်အာယုံထင်နေဆိုတာလေဥမာကျွန်တော်တို့ကဒီမှာနေတယ်မိုင်ငါးတော့ဝင်နေတယ်ရန်ကုန်ကရွှေဘုံရင်းကြီးတော်ကြီးကအာယုံပြည့်လိုက်ပြီဆိုရင်တခါတည်းကိုဟာလာပြီးခဲ့တဲ့မိနစ်ကကိုသွားပြီးတော့ကကြေချမ်းကတ်ခဲ့တဲ့ဘယ်နေဘယ်တော့ကနေပြီးတော့တောက်ကြတော့နေပြီးတော့စီမှုဘူးကြာအကောင်လုံးပြန်ပြီးတော့မြင်တာဒါကမနောအာယုံမှာပေါ်တဲ့စက်ဖြူဓာတ်မျက်စိနဲ့ဖွင့်ပြီးကြည့်လိုက်တဲ့ဟာကပင်စဓာတ်အဲ့ဒါလေးတွေမတူဘူးမနောဒွါရမှာပေါ်တဲ့အာယုံတွေကိုကျွန်တော်တို့ကလေ့လာပါဖို့လို့မနောဒွါရအဲ့တော့မနောဒွါရလည်းနှစ်မျိုးရှိတယ်လေလောကီနဲ့လောကုတ္တရာအရင်ခွဲလိုက်ပေါ့လောကီဆိုလို့ရှိရင်ကာမဇောဘွာရလေအဲ့တော့အခုကျွန်တော်တို့ကမျက်စိလေးမိထားပြီးတော့ဟာကိုယ့်ရဲ့သားသမီးတွေဩစတြေးလျရောက်နေတဲ့သားသမီးကိုကိုယ်ကမျက်စိလုံးထဲမှာအာယုံလမ်းလို့ရှိရင်အဲ့ဒါကာမဇောဘွာရလေဒါလောကုတ္တရာဘာမှဆိုတော့အဲ့ဒါလေကျွန်တော်ကလေ့လာမှာအဲ့တော့စိတ်နဲ့ကျွန်တော်အာယုံပြုတာနှစ်မျိုးရှိတယ်လောဘိဆိုင်ရာဇန်တမာပတ်ဆိုင်ဒါကိုကျွန်တော်ဒါကိုပြောပြတာလောဘိဆိုင်ရာဆိုတာကာမဇောဘွာရဘာလဲကာမဝါစာပုံမှာကျင်လည်နေတဲ့ပုဂ္ဂိုလ်ရဲ့မနောဘွာရမှာဖြစ်လာတယ်ကာမဇောဘွာရဝါရဆိုတာအနှဲ့အကျင့်လေအနှဲ့အကျင့်ဆိုတာကဒီကာမဂုဏ်အာယုံဒီကျွန်တော်တို့ဒီ sense pleasure တွေနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့ဟာ ola စိတ်ထဲမှာဖြစ်တဲ့ဟာ ola လေ့လာအောင်မယ်ပြီးတော့မှကျွန်တော်ဇန်ကမဘတ်တွေနဲ့ပတ်သက်ပြီးတော့လေ့လာမှာဒါအရေးကြီးဆုံးအခုကျွန်တော်ကဒါကိုအရင်လေ့လာပါကာမဇောဝါရမနောဒွါရဒါစိတ်ထဲမှာပေါ်တာเนาะအခုကကျွန်တော်ရုပ်မှာတခါတဲ့ပေါ်တဲ့ဟာတွေကျွန်တော်ပြီးသွားပြီအခုကျွန်တော်ကဒီရောက်နေကာမဇောဝါရမနောဒွါရဝိတီတဲ့အခုဒီမှာလာပြီဒီနေရာလေးမှာကာမဇောဝါရကျွန်တော်ဝိသိစိတ်တွေတုပ်ဖက်ပြီးပြီမနောဒွါရဝိသိမှာဒါလို့ကျွန်တော်ကမပြောခင်မနောဒွါရဆိုတာလို့ကျွန်တော်အရင်ပြောရမနောဒွါရဆိုတာကပြောမဲ့တာပြောတာမနောဒွါရကပိစဒွါရမှာလည်း तू ကပါတာပဲစိတ်ထဲမှာဖြစ်တဲ့အာရုံမှာလည်း तू ကပါတာပဲဇန်တမာပတ်တွေအာရုံဝင်စားတဲ့မနောဒွါရမနောဒွါရကဇက်လိုက်သူကအရေးကြီးဆုံးအဲ့တော့မနောဒွါရအကြောင်းကိုသိအောင်လို့ကျွန်တော်တို့ကလောကီဥပမာလေးနဲ့အရင်ပြောချင်တာအခုကျွန်တော်အနောက်နိုင်ငံတွေမှာရုပ်ရှင်ုံရှိတယ်လေ
ဗမာပြည်ရာရုပ်ရှင်ရောတော့ရုပ်ရှင်တွေမှာဇာကတစ်ခုပဲပြတယ်။ဟောကန်တစ်ခုသာနမဝယ်လိုက်ဒီဒီကားပဲကိုဝင်းကဗာရုပ်ရှင်ဒါပဲကြည့်လို့ရတယ်။အနောက်နိုင်ငံကျတော့အဲ့လိုမဟုတ်ဘူး။သူကတည်းက audience ရဲ့ဒီရုပ်ရှင်ရုံကြီးမှာသူအခန်းကြီးရှိတယ်။၅ခုဆိုရင်ရုပ်ရှင်၅ခုတစ်ပြိုင်တည်းပြတယ်။၄ခုဆိုရင်၄ခန်းရှိရင်၄ခုပြတယ်။အဲ့တော့လက်မဝယ်တဲ့အခါကျတော့ကျွန်တော်တစ်ခုပဲဝယ်လိုက်တာ။လက်မတစ်ခုဝယ်လိုက်တဲ့အခါကျတော့လက်မမှာအပေါက်ဆုံးတဲ့သူကလက်မကိုကြည့်ပြီးလို့ရှိရင်အာခင်ဗျားကြည့်မှာက Harry Potter ဆိုရင်အခန်းနံပါတ်1ကိုသွားပါ။သူကနေညွှန်ကြားတယ်။အဲ့တော့မနောဒွာရကဒါထိတ်ကမယ်။အဲ့တော့မနောဒွာရကကျွန်တော်ကိုခန္ဓာမှာ तू ကရုပ်ရှင်ုံလိုပဲတဲ့။ तू အရင် तू ကသူနဲ့ရင်တွေ့ရတယ်။မနောဒွာရကိုပြီးတဲ့အခါကျတော့မှမနောဒွာရကဒါကပစ္စဒွာရနဲ့ဝင်ပူချင်းနဲ့ဆိုင်ဒီကိုသွားပါ။စိတ်နဲ့ဆိုင်မလို့ Logic နဲ့ Logoudra ဆိုရင် Logic နဲ့ဆိုကာမစောဝါရမနောဒွာရဒီဘက်ကိုသွားပါ။အပီလို့ရှိရင်ကျွန်တော်လောကီအပ္ပနာဇန်တမာဘတ်နဲ့ပတ်သက်ပြီးတော့တမထပိုင်းကိုသွားရင်ဒီဘက်ကိုသွားပါဝိပဿနာဘတ်ဆိုတော့ဩမနောဒွာရအကုန်ညွှန်ကြားနေတော့အဲရုပ်ရှင်လိုပဲမနောဒွာရကမပါမဖြစ်လို့မဖြစ်ဘူးကျွန်တော်ဒီကြည်နာတာမှာဆိုလို့ရှိရင်လည်းဒါကမနောဒွာရလေဒါမနောဒွာရဟိုဘက်မှာလာအောင်မယ်အပ္ပနာဆိုရကြလေမနောဒွာရအမြဲပါရတယ်ကြောင့်လို့ကျွန်တော်ကဒီနေရာတွေမှာဝိတိစိတ်အစဉ်ကိုခေါ်တဲ့အခါကျဒီနာတာဖတ်ဆက်တန်နာဟုဆိုတာလေးကိုကျွန်တော်ကြက်ထားတာကိုနီရလေကျွန်တော်ပြောပြပါလို့သူမနောဒွာရလို့ခေါ်ရလဲဆိုတော့ကျွန်တော်ပြောခဲ့ပြီဆိုတော့အခုကျွန်တော်တို့ကမနောဒွာရကိုလေ့လာနေတော့မနောဒွာရရဲ့သဘောကတော့ဒီလိုရှိပါတယ်ဆိုတာလေးဥပမာလေးနဲ့ကျွန်တော်ပြောပြတာဟာပါအဲ့တော့မနောဒွာရကနေပြီးတော့ကျွန်တော်ပိစဒွာရဝိသုကိုကျွန်တော်လေ့လာပြီဘာဖြစ်လို့မနောဒွာရပါလဲဒီနာတာအဲ့ဒါကမနောဒွာရလေဒါလေးကိုကျွန်တော်ပါသွားပြီဆိုတော့အခုကျွန်တော်ကာမဇောပါတာမနောဒွာရဝိသုကိုလေ့လာမယ်ပြီးရင်သမထဘိုင်းကိုလေ့လာမယ်ပြီးရင်ဝိပဿနာဘိုင်းကိုဆိုတော့ကျွန်တော်တခုချင်းသွားနေတော့ဟိုမနောဒွာရဝိတိမနောဒွာရမှာထင်နိုင်တဲ့အာယုံနေတဲ့မနောဒွာရဘလောက်ဆန်းကျယ်တယ်လဲဆိုလို့ရှိရင်တဲ့ကျွန်တော်အတိတ်မှာဖြစ်တဲ့အာယုံတွေကိုလည်းသူကအကုန်လုံးပြန်ခေါ်လို့ရပြစ္ဆုတ်ဘာမှာပေါ်နေတဲ့အာယုံတွေဆိုလည်းသူကအာယုံပြုတ်လို့ရအနာဂတ်မှာဖြစ်မဲ့ဟာကိုလည်းအာယုံပြုတ်လို့ရတယ်တဲ့မနောဒွာရဝိသံဘလောက်ပါဝါဖူးဖြစ်တယ်ဆိုလို့ရှိရင်အဲ့ဒါတွေမကသေးပါဘူးတဲ့နန္တရားတွေကိုလည်းအာယုံပြုလို့ရတယ်ရုပ်တရားကိုလည်းအာယုံပြုလို့ရပညာအမျိုးမျိုးဒါကြောင့်မလို့ကျွန်တော်တို့တမထတွေကကျွန်တော်ကတိုင်းရှုတယ်ဆိုတာလေပညာအာယုံတွေပဲဟာအယောင်ကတိုင်းဆိုလို့ရှိရင်ဒီအယောင်ပညာကိုအာယုံပြုပြီးတော့မနောဒွာရကိုဝန်ဆန်းကနေပြီးတော့အာယုံပြုပြီးတော့မှကျွန်တော်ကတိုင်းနေဖြစ်တဲ့ဇာန်နေဖြစ်လာအဲ့တော့မနောဒွာရကသိကိုအရေးကြီးတာအဲ့တော့သူကနိဗ္ဗာန်ကိုအာယုံပြုတာလည်းပဲမနောဒွာရပဲသဗ္ဗညုနာညံတော်ကြီးနဲ့မြတ်စွာဘုရားကဘေတ္တွာတွေချုပ်ရမယ်ဆိုတာလေမနောဒွာရမနောဒွာရနဲ့မလုံနိုင်တဲ့ဟာဘာမှမရှိဘူးတဲ့ပြောချင်တာမနောဒွာရမှာမထင်နိုင်တဲ့တရားဆိုတာမရှိဘူးအကုန်အဲ့တော့သဗ္ဗညုနာညံတော်ဆိုလဲကျွန်တော်လေ့လာအောင်ပါအဲ့တော့မနောဒွာရတိတ်ကိုအရေးကြီးတော့အတိတ်ပြစ္ဆုတ်ပါအနာဂတ်ကာလသုံးပတ်နဲ့လွတ်တဲ့ဟာတွေလည်းသူအကုန်လေ့လာလို့ရတယ်သူကအာယုံပြုလို့ရတယ်နာတရားတွေယုတ်တရားတွေပညာတွေအကုန်လုံးအာယုံပြုလို့ရတယ်နိဗ္ဗာန်ကိုလည်းအာယုံမနောဒွာရမှာအာယုံမပြုတ်နိုင်တဲ့မထင်နိုင်တဲ့တရားဆိုတာမရှိဘူးတဲ့ဒါကြောင့်မလို့တချို့တမထဟိုအားပေးတဲ့ကမ္မဋ္ဌာန်းဌာနတွေမှာဆိုရင်အာနာပါနကိုရှုလိုက်တယ်အာနာပါနကိုရှုပြီးတော့ဟာလာကျွန်တော်ဒီအာနာပါနလေးလေးဝင်သွားတဲ့ခါမှာလေးကိုအဖြူတန်းလေးလို့အာယုပြလိုက်ရင်အဲ့မှာအဖြူတန်းလေးသူအဲ့ဒီတရားထိုင်နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာလေးကအတန်းလိုက်ခင်းနှာခေါင်းထဲကိုဝင်ပြီးတော့ဘိုက်ကိုချက်ကိုရောက်တယ်ချက်ကနေပြန်ထွက်တာ तू အမြင်နေတာအဲ့ဒါကိုဟိုတမထအူမလုပ်ဘူးတဲ့လူကပေါက်ကရီလျှောက်ပြောနေတယ်မဟုတ်တာလေးကဘယ်လိုအဖြူတန်းကြီးဝင်မလဲမိဘတန်းကြီးလို့ဟိုဘက်ကကြာမှန်တယ်မနောဒွာရကကအာယုကကောင်းတော့သူ့အတွက်ကမိဂူတန်းကြီးကဝင်သွားတယ်မိဂူတန်းကြီးကပြန်ထွက်လာတခါထပ်ပြီးတော့အဲ့ဒီမိဂူတန်းထဲမှာဘာတွေရှိတယ်လဲဆိုတော့ तू ကတခါအမုံအမွှားလေးတွေကို तू ကဟိုနည်းပြအောင်မြင်အောင် तू ကကြည့်လိုက်တဲ့ခါကျတော့သူ့စိတ်ထဲမှာဒီစိတ်တွေရုပ်တရားမောစီမောစီနဲ့ပေါစီတေးတေးလေးတွေ तू ကမြင်ပါတယ်အမုံအမွှားလေး तू ပြောတာဖုတ်တယ်ဗော तू ကမနောဒွာရဝိသံအာကောင်းလို့ဒါကျွန်တော်ကဒီဘက်ကဟိုဓမ္မထအာမကောင်းတဲ့ပုဂ္ဂိုလ်ကမဟုတ်တာတွေရှော့ပြောတယ်အဲ့လိုပြောလို့မရဘူးတော့တရားအထုတ်တယ်ဆိုတာဒီအာယုန်တွေပေါ်မှာမူတည်ပြီးတော့ဒါကြောင့်မတချို့တွေတရားအထုတ်တယ်သူစိတ်ထဲမှာတမထာလေးတွေစိတ်ကလေးကတင်းနေကအားတက်နေကြငါ့ရဲ့ခန္ဓာကိုယ်ကြီးကတခါတည်းဟောတဖြုတ်ပြီးတဖြုတ်နေအေးအေးကြီးတွေတခါပျော်ပြဲကြနေသူစိတ်ထဲမှာသူကအဲ့လိုမြင်လို့သူအဲ့တိုင်းကိုပြောတာအဲ့အဲ့ဒါကြောင့်တချို့ကတရားနဲ့ဒီလိုတော့ပောက်သွားပြီဆိုတာမဟုတ်ဘူးသူကသူမနောဒွာရဝိဇ္ဇာအားကောင်းလာတဲ့ခါမှာသူစိတ်ထဲမှာညှက်တဲ့အတိုင်းညှက်တာကိုပေါ်လာတာလေအဲ့ဒါကြောင့်ကျွန်တော်သတိထားရမယ်အဲ့တော့ကျွန်တော်တို့ကမနောဒွာရမှာအတိတ်ဘဝင်မရဘူးအဲ့ဒါလေးကတော့သိရ
အတိဓာဘဝင်ရတယ်ဆိုတာကကျွန်တော်ပြောခဲ့တယ်ရုပ်နဲ့သွားရနဲ့နားတိုက်တဲ့ခါမှာဘာမှမထင်သေးဘူးဆိုတာကလေရုပ်ရဲ့သဘောကနှီးကွေးတာကိုနှီးကွေးတော့အချိန်ယူရတယ်ဒီမှာလာပြီးကြည့်မိမယ်လို့မပေါ်သေးဘူးရုပ်ကပြေးပြေးတော့မှဝင်ခုစရဏဝင်ဆိုတော့ဒီကြတော့ပေါ်လာတာပေါ်လာတဲ့ခါဝိသိစိတ်ဖြစ်လာတယ်မနှောကြတော့မဟုတ်ဘူးလို့မနှောကတိတ်ကိုမြန်တယ်ဆိုတဲ့အတွက်ကြောင့်လေမနှောထွာတော့ပြောလို့ရှိရင်အတိတ်ဘဝမပါဘူးအဲ့ဒါလေးကျွန်တော်သတိထားတော့တခြားတချို့စာအုပ်တွေမှာမနှောထွာတာမှာအတိတ်ဘဝပါတယ်လို့တချို့စာအုပ်တွေရေးကြတယ်အဲ့တော့ဓမ္မမရှိလို့စာအုပ်တွေဖတ်တဲ့အခါကျတော့အာဆရာတန်းတို့ရေပြောပါတော့ကတော့ကျွန်တော်တို့မနှောထွာတာမှာအတိတ်ဘဝပါဒီစာအုပ်ကပါပါတယ်စာအုပ်ထဲမှာပါတယ်ဆိုတော့တချို့ကအဲ့ဒီဟာကိုအတိတ်ဘဝဆိုတာကိုရှိပါတယ်လို့ရေးတဲ့စာအုပ်တွေလည်းရှိတယ်တကယ်တမ်းကျတော့အတိတ်ဘဝကမနှောထွာတာမှာမပါဘူးအဲ့ဒါမျိုးတော့ကျွန်တော်သိထားအဲ့တော့မနှောထွာတာဝိထိများသည်တဲ့ဒါကြောင့်မလို့သူကအတိတ်ဘဝတို့ဘာလို့မပါတော့ကြောင့်မလို့ပြင်စထွာတာဝိထိမှာဖြစ်တဲ့ဝိထိစိတ်ကြီးအများဆုံး18ခုရှိပေမဲ့လို့မနှောထွာတာကြိုင်18ချက်ရှိခြင်းမှာရှိမယ်တဲ့အဲ့ဒါလေးကတော့ကျွန်တော်သိထားရမယ်လေအဲ့တော့ပုံပြင်ဆိုလို့မရပါဘူးတဲ့ဒီအရာတောင်ကျွန်တော်ပြောပြပါ။အဲ့တော့ကျွန်တော်ကကာမဇောဝါဒမနောဒွါရဝီထီရဲ့ဆိုရတဲ့သဘောကမနောဒွါရမှာပေါ်တဲ့ဝီထီတို့ကရင်သူကလောကီနဲ့ပတ်သက်တဲ့ဟာတွေကိုအာယုံပြုလို့ကာမဇောဝါဒမနောဒွါရဝီထီဒါကိုကျွန်တော်ကလေ့လာ။အဲ့တော့မနောဒွါရ၌ပြင်စဒွါရဝီထီဆံရဝကာမဇောဝါဒဆံရအာယုန်တခုကိုအာယုန်ပြုတ်ဖြစ်ပေါ်လာသောဝိထိကနှမျိုးရှိတယ်အဲ့ဒါလေးကလည်းပဲတကယ်တမ်းကြတော့ဒါကစာပြေရဲ့ပုံကိုတိရဥပမာအားဖြင့်သူကဘာပြောပြလဲကျွန်တော်ကစိတ်ချင်တာကဥပမာအားဖြင့်အခုကျွားနေမှာဥပမာပေးထားတာဖရာပုံမှန်နဲ့ပြောထားဆိုမှာတော့ကျွန်တော်ကဘုန်းကြောင်းလာရင်ဖရာကိုကြွားပြီးဝတ်ပြုလိုက်တယ်ဖရာဝတ်ပြုတဲ့အခါကျတော့ဖရာစိတ်နှုတ်လိုက်ကိုမြင်လိုက်တယ်ဟောဒါဖရာစိတ်နှုတ်တော်ဆိုတိလိုက်ရဲဆိုတော့ကိုယ်စီထမမျက်စိဖွင့်တာနဲ့ဖះစင်းလို့တော့ဆိုတော့တစ်ချက်တည်းတိလိုက်တယ်လို့ထင်တာအဲ့ဒါကိုမျက်စွာဖះမဟုတ်ဘူးတဲ့ step ကြီးရှိတယ်အဲ့ဒီ step က၄ခုတောင်ရှိတယ်မျက်စွာဖះအဲ့ဒါလို့ကျွန်တော်တို့စိတ်တစ်ခုကို analyze ခွဲပြန်တာအဲ့ဒါလေးကိုကျွန်တော်က theory အနေနဲ့ပဲကျွန်တော်ကသိအောင်လေ့လာမှာကျွန်တော်တို့အနေနဲ့အဲ့ဒါလောက်ထိအောင်ဉာဏ်မရှိတော့မျက်စွာဖះဟောကြားတာကိုပဲမှတ်သားထားတယ်အဲ့တော့မျက်စွာဖះဘာပြောပေါ်ကြထားလဲဆိုတော့တဲ့ဥပမာအားဖြင့်တဲ့ဘုရားဘုံတော်ကိုမိမိရဲ့စိတ်မှာအာယုံပြုတ်လိုက်တယ်ဆိုမှာတော့သူကအင်းရနေပြီးတော့ရွှေဘုံဘုရားကိုအာယုံပြုတ်လိုက်ပြီဆိုလို့ရှိရင်မိမိရဲ့အာယုံနဲ့မှရွှေဘုံစီတီတော်ကြီးကပေါ်လာတော့ပေါ့မြင်တယ်ပေါ့အဲ့ဒါဆိုမနောဒွါရမှာအာယုံပြုတ်တော့တဲ့မိမိမနောစိတ်၌ပြစ္ဆုတ်ပံအစင်းရူပါယုံဒီတဲ့မနောစကုဒွါရဝိဖြစ်ပေါ်လာတယ်ပေါ်လာတာကတော့စကုပဲအာယုန်နဲ့မှရွှေကုန်စီတီတော်ကြီးကိုမြင်နေဆိုတော့မျက်လုံးနဲ့မှပြန်မြင်နေဆိုတော့စကုဒွါရပဲလေဒါပေမဲ့လို့ဒီစကုဒွါရမျက်စိနဲ့ကိုယ်တိုင်မြင်တာမဟုတ်ဘူးစိတ်နဲ့အာယုန်ကိုမှန်းပြီးတော့ယူလို့သူ့ကိုမနောစကုဒွါရလို့ခေါ်တယ်ကိုယ်မျက်စိနဲ့မြင်ပြီးတော့မြင်တဲ့အောင်ကြတော့ပြင်စဒွါရစကုဒွါရဒီလိုခေါ်လို့ရဒီမှာကျတော့မနောမှာပေါ်တဲ့ကြောင့်မနောစကုဒွါရဝိထီလို့ခေါ်တာအခုပဲဓမ္မမင်းတို့ဒီအခန်းထဲမှာရောက်နေအခုကိုယ့်အိမ်ကိုအာယုံပြုတ်လိုက်ကိုယ့်အိမ်ရဲ့ဝင်တဲ့ post ကိုအဝင်ပေါက်ကလေးကိုအာယုံပြုတ်လိုက်ဝင်လိုက်တာနဲ့တကားလေးဖွင့်မယ်ဖနှတ်ချွတ်တဲ့နေရာရှိမယ်တစ်ပင်လေးတွေပန်းမလေးတွေရှိမယ်နောက်အိမ်တကားကိုတကားချဖွင့်ရတယ်ဟောအဲ့ဒါကအခုမနောဓာရမှာပေါ်လာတဲ့အာယုံစက္ခုအာယုံလေအဲ့ဒါကိုသူကဘာခေါ်လဲဆိုတော့မနောစက္ခုဓာရဝိသိဖြစ်ပေါ်လာတယ်စပြီးပေါ်လာပြီးတော့အဲ့ဒီနောက်မှာတဲ့အရင်ကကိုမြင်မှုတဲ့ဒီအရာအတိတ်စက္ခုအာယုန်တွေကိုအာယုန်ပြုတ်ပြီးတော့တဒါနုဝုဒ္ဒကမနောဒွါရဝိတိကြတယ်အဲ့ဒါကြီးကတော့ကျွန်တော်တို့ကတကယ်တမ်းပြောရင်ကျွန်တော်တို့ရှင်းရလိုက်မဖြစ်ဘူးစာထဲမှာမြတ်စွာဘုရားဟောထားလို့ဒါကျွန်တော်ကဒါစာအနေနဲ့သင်ရတာကျွန်တော်တို့ပုထုရှင်နေနဲ့အဲ့ဒါကိုလိုက်ပြီး analyze လုပ်လို့ရှင်းအချိန်ကုန်တာလည်းရှိတယ်လေအဲ့ဒါကြောင့်ဒီလိုမနောဒွါရမှာဝင်လာပြီးရဲ့နောက်ပိုင်းမှာထို့နောက်ယခင်ကမြင်မှုတဲ့အတိတ်စက္ခုအာယုံကိုအာယုံပြုတ်ပြီးတရားနုဝိတ္တကမနောဓာရဝိတိချတယ်တရားနုဆိုတာကအရင်ကအတိတ်အကြောင်းအဲ့ဒီနောက်တော့အဲ့ဒီဘုရားပုံတော်အရှင်ရူပါရင်အမည်နာမဘွဲ့အမည်ဆိုတော့အိမ်မှာမဟာမြတ်မုနိဘုရားပုံတော်ကြီးရှိတယ်ဆိုရင်မဟာမြတ်မုနိဘုရားဒါကိုကကြည့်လိုက်လို့ဘုရားမဟာမြတ်မုနိဘုရားပုံတော်ကအာယုံပြုတ်လို့မြင်ပြီမဲ့လို့ဒါမဟာမြတ်မုနိလို့မှတ်မိနေတာဟာ
အရင်ကကိုကြည့်ထားဘူးခဲ့တယ်မှတ်သားဘူးခဲ့တယ်အာယုံရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒါကိုကျွန်တော်တို့ကဘာခေါ်လဲဆိုရင်အဲ့ဒီဘုရားပုံတော်ရဲ့အစင်းရူပါယုံအမည်နာမဘွဲ့တွေကိုကျွန်တော်ပြန်မှတ်မိတဲ့အခါကျတော့အဲ့ဒါကိုထပ်ပြီးစိတ်ကတွေးလိုက်တယ်တဲ့အဲ့ဒါကိုပထမအချိန်သုဒ္ဓမနောဒွာရဒွာရိကဝိထိလို့ခေါ်ပါတယ်တက္ခာနောက်တစ်ခါအဲ့ဒီဘုရားစင်းတော်ကိုအာယုံပြလိုက်တဲ့အဲ့ဒါမဟာမြတ်မုနိဖရာရဲ့ပုံတော်ရဲ့အဲ့ဒါညံတော်ရှိရဲ့အမြင့်ရှိတဲ့ဘာလေးကိုပြန်ပြီးတတိရတဲ့အခါမှာဒုတိယအကျင့်နဲ့သုဒ္ဓမနောဒွာရိကဝိထိဖြစ်တယ်အဲ့ဒီလေးခုပြီးတဲ့အခါကျတော့မှစိတ်ထဲမှာအော်ငါအာယုံပြုတ်နေတာမာမြတ်မုနိဘုရားရှင်ကြီးကိုဒီစီဒီတော်ကြီးကငါအာယုံပြုတ်နေပါလားဆိုတော့ပေါ်လာတယ်အဲ့တော့မြတ်စွာဘုရားပြောပြတာစိတ်ကူးနဲ့အာယုံတစ်ခုကိုကူးလိုက်လို့အာယုံပေါ်လာလို့ရှိရင်ကျွန်တော်တို့ထင်လို့ဒိုင်းငနဲ့ပေါ်လာတာမဟုတ်ဘူးတဲ့ step တွေလေးခုတော့ရှိတယ်တဲ့အဲ့ဒီ step တွေကဘာလေးဘာလေးခေါ်တယ်ဆိုတော့မြတ်စွာဘုရားကတော့ရှင်းပြထားတာလေကျွန်တော်တို့ကအဲ့ဒါတော့ပြောင်းလဲဉာဏ်မှန်ပြီးတော့စာတိအနေနဲ့သိအောင်တော့မှန်ရင်မှတ်ထားလိုက်ပေါ့ဒါပေမဲ့လို့ဒါလည်းပဲဆောင်းဝတ်မှလည်းအမှန်တန်မေးခဲ့တယ်တခါမှမေးတာလည်းကျွန်တော်မတွေ့ဘူးဆိုတော့ဒါသင်ရိုးထဲမှာပါလို့လားကျွန်တော်တို့ကပြောပြထားရတယ်လေအဲ့တော့ကိုယ့်ဟာကိုယ်ဒါလေးအဲ့တော့ဝေါ်ဟာဒါလေးနားရင်အောင်တော့ကိုယ်ဖတ်ရင်ဖတ်ထားလိုက်ပေါ့တိတ်ပြီးတော့ကျွန်တော်တို့တွေ့ရိုးစာက practically ဟိုအထောက်ကူတော့တိတ်မပြုတ်ဘူးပေါ့အဲ့တော့အခုနကျွန်တော်ပြောခဲ့တဲ့ပြင်စဒွါရမှာပေါ်တဲ့ဟာတွေကအတိမဟန္တာယုံမဟန္တာယုံပြိဋ္ဌာယုံဟုတ်ပြီဒါကိုယ့်ရဲ့ကိုယ်ခန္ဓာမှာရှိတဲ့ဒွါရပေါ်မှာပေါ်တဲ့ object တွေသူနဲ့ဆိုင်တဲ့ object တွေရဲ့နာမည်အမျိုးအစားရှိတယ်လို့တဲ့စိတ်မှာလည်းပဲကာမဇောဘာရနဲ့ပတ်သက်ပြီးတော့အဲ့ဒီအာယုံတွေရဲ့အကောင်းဟုအမကောင်းဟုမူတည်ပြီးတော့အာယုံနှစ်မျိုးရှိပါတယ်တဲ့အဲ့ဒါဘာခေါ်လဲဆိုတော့ဝိဘူတာယုံနဲ့အဝိဘူတာယုံအဲ့တော့ကျွန်တော်ကသတိထားမှာကမနောဒွါရနဲ့စိတ်ကူးနဲ့ဖြစ်ပေါ်လာတဲ့အာယုံခေါ်တာကတော့ဝိဘူတာနဲ့အဝိဘူတာကျွန်တော်တို့ကိုယ်ခန္ဓာမှာဖြစ်ပေါ်လာတဲ့အာယုံတွေပဒါရဒွါရ၅ခုနဲ့တိုက်ရိုက်ကျွန်တော်လာပြီးတော့ဖြစ်ပေါ်နိုင်တဲ့အာယုံတွေကြတော့အတိမန္တာမန္တာပြိဋ္ဌာအတိပြိဋ္ဌာလို့ခေါ်တယ်အဲ့တော့စိတ်မှာပေါ်တဲ့အကြတော့နှစ်မျိုးပဲအာယုံချင်းချင်းရှားရှားဖြစ်တာနဲ့မချင်းမရှားဖြစ်တာနာမည်ကိုလည်းသူကဖွဲ့ပြီးတော့ခေါ်တယ်ဝိဘူတာယုံနဲ့အဝိဘူတာအဲ့တော့သူကအဲ့ဒါလေးမှတ်ရခက်တယ်ဘယ်လိုမှတ်ရလဲလွယ်တယ်လေဝိဘူတာနဲ့အဝိဘူတာဝိဆိုတာဝိညာဉ်လေဝိညာဉ်ဆိုမနောပေါ့အဲ့ဒါဒီမှတ်ထားလိုက်ပေါ့အဲ့တော့မနောဒွါရမှာပါတဲ့အာယုန်တွေကကောင်းတဲ့အာယုန်ထင်ရှားတဲ့အာယုန်ဆိုရင်ဝိဘူတာလို့ခေါ်၍မထင်မရှားအာယုန်တွေဆိုရင်အဝိဘူတာဒါဘာလဲဆိုတော့ကျွန်တော်တို့အိမ်မက်မဲ့တယ်အိပ်ပျော်တယ်အိပ်ပျော်ရအိမ်မက်မဲ့ပြီဆိုလို့ရှိရင်အိမ်မက်မဲ့ပြီဆိုတာနဲ့အဲ့ဒီလူကမအိပ်ဘူးလို့ကျွန်တော်ယူဆအိမ်မက်ထဲမှာပေါ်နေတဲ့အာယုန်တွေအိမ်မက်ထဲမှာတစ်ခါတည်းကိုကသခိုးနဲ့ခါတဲ့အဲနဗန်းချနေတဲ့ဒီဟာတွေကျွန်တော်ဝင်ဖြစ်တယ်ဆိုလို့ရှိရင်ဟာကိုကအိမ်မက်ထဲမှာတစ်ခါတည်းဟိုလူကြောက်ကလိုက်ပြီးကားနဲ့တိုက်တယ်မဟုတ်တာတွေရှောက်ပြီးအိမ်မက်ပြီးအဲ့ဒီအာယုန်တွေကထင်းထင်းရှားရှားဖြစ်လို့ရှိရင်ဝိဘူတာယုန်မထင်မရှားဆိုရင်အဝိဘူတာဒါကြောင့်တချို့လူတွေအိမ်မက်ပဲပြီးနောက်တနေ့ကျတော့ငါညအိမ်မက်ပဲတော့ကောင်းအိမ်မရောဘာတည်းလို့လဲငါပြန်စဉ်းစားလို့မရဘူးဆိုရင်သူ့ရဲ့အာယုန်တွေအဝိဘူတာယုန်အိမ်မက်ကိုပြန်ပြီးတော့ထင်းထင်းရှားရှားပြန်မြင်ပြီးတော့သူများကိုတခါတည်းအစအနေဆုံးပြန်ပြောပြနိုင်ရင်အဲ့ဒီအိမ်မက်ရဲ့အာယုန်ဒီဝိဘူတာယုန်တိတ်ထင်းရှားတယ်ပေါ့အဲ့တော့ကျွန်တော်ကသိရမှာကဘာပဲဖြစ်ဖြစ်ကောင်းတာဖြစ်ဖြစ်မကောင်းတာဖြစ်လောကီနဲ့ပတ်သက်တဲ့အာယုန်ဆိုရင်ကာမဇောဘာရမနောဒွါရဝိထီလို့ကျွန်တော်ခေါ်ပါတယ်အဲ့ဒီဝိထီကလည်း6မျိုးတောင်ရှိတယ်အမလေးထင်းရှားတဲ့ဟာက6မျိုးမထင်းရှားတာ3မျိုးတဲ့ဟောထင်းရှားတာကိုလည်းအဲ့ဒီလိုပဲအဲ့တော့သူကလည်းပဲတိတ်ပြီးတော့ထင်ရှားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအာယုံကဒဒရမနာရောင်းမှုကိုခေါ်မယ်ဆိုရင်ဒဒရမနာဝါရဘယ်မှာဖြစ်တာလဲမနောဒွာရပါလေဝိဘူတာယုံညာဘက်ကနေဘယ်ဘက်ကိုဆိုရအဲ့တော့ညာဘက်ကဆိုရင်ဒဒရမနာဝါရဘယ်မှာဖြစ်တာလဲမနောဒွာရမနောဒွာရဝိဘူတာယုံအမှန်မနောဒွာရိကဖြစ်ရဒဒရမနာဝါရမနောဒွာရိကဝိဘူတာယုံဝိထိကျွန်တော်နည်းနည်းကြားလေးပြင်ရညာဘက်ကနေစပြီးတော့ဆိုပါတယ်ဒီလိုလားဒီမှာကြောက်လည်းပဲဇဝနဝါရမနောဒွာရိကအဝိဘူတာယုံပထမအဝိဘူတာယုံဒုတိယအဝိဘတတိယအဝိဒါဒီမှာလည်းလိုပဲဉာဏ်မှတ်ပြီးတဲ့တတိယဒါဒါစာပြင်မဲ့လူတွေတဲ့အရေးကြီးတာသတိထားဖို့ကဘာကွာလဲဆိုရင်ကျွန်တော်မနောဒွာရမှာအာယုံပြုပြီးတော့ပေါ်လာတဲ့ဝိထိဆိုလို့ရှိရင်အတီတဘဝမပါတော့ဒီနာဒဝင်ကုဆန္ဒနာဝင်ကုပစ္စေတမနောဒွာရဝိဇ္ဇာမနောဒွာရဝိဇ္ဇာဘာပြန်အာယုန်နေပြုလို့ရှိရင်လည်းမနောဒွါရဝိဇ္ဇာပါတယ်ကျွန်တော်တို့စကုကျွန်တော်တို့ကိုယ်ခန္ဓာနဲ့ပတ်သက်ပြီးတော့ပြင်စဒွါရမှာဆိုလို့ရှိရင်
ဒီမနောဓာရပါဖို့ပါတာအဲ့တော့ပါတဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်ကဝင်ခုဆရဏဝင်ခုပစ္စိတမနောဓာရဝေဇံဇောခဏတိတိပါစတဏ္ဏဝမပါတော့ဘူးတံပတိဆိုင်တန်ဒီရဏဝဖို့စိတ်ကြတော့မြန်လုံးအားကြီးတော့ပေါ်လာတဲ့ဒိုင်းဆိုခါတဲ့ဇောကတိတ်ကြအောင်စိတ်ကတိတ်မြန်လုံးအားကြီးအခါကြတော့ကျွန်တော်တို့ဒီလိုဟိုရုပ်ဝါဒလိုရုပ်ဖက်ကလိုအော်ပြင်စားရတာဝေစင်စကုဝေဉ္ဇတာပတိဆိုင်တန်ဒီရဏဝဖို့အဲအချိန်နေကြရကွာတဲ့ငါစိတ်ကတိတ်မြန်လဲဆိုစိတ်ကသဘောကဝင်ခုစရဏဝင်ခုပစ္စဒါမနောဒရဝဇံဖြင့်တိုင်းဆိုဇောဖြစ်သွားပြီးတော့ယုံတော့စိတ်မှာပေါ်လာတဲ့ဟာကမြန်လုံးအားကြီးတော့ကျွန်တော်တို့ကအကြောင်းလို့ကျွန်တော်စိတ်ကိုမထိန်းနိုင်ဘူးလေလူတယောက်ကိုဝေဖန်တော့မယ်ဆိုရင်မဆန်နေပါဖြစ်တယ်ဆိုကျွန်တော်စိတ်မှာပေါ်နေတိုင်းဆိုတစ်ခါဖြတ်သွားပြီဒီစိတ်ကနည်းနည်းလေးရှိတာနဲ့ပါးစပ်ကဖြတ်မနိုင်ဘူးကျောင်းစိတ်ကိုနိုင်ဖို့ဆိုတာတော်တော်ခင်းကျင့်ရတာစိတ်ထဲမှာပေါ်လာတဲ့ဟာဒီပါးစပ်ကလှုပ်ခနဲ့ထွက်လိုက်တယ်လှုပ်ခနဲ့ဆိုကြည့်လိုက်တယ်လှုပ်ခနဲ့ဆိုအဲ့ဒါကြောင့်ကျွန်တော်တို့ဒုက္ခတွေရောက်ကုသိုလ်အကုသိုလ်ဖြစ်တယ်ဆိုတာဒီစိတ်ကပါဝါဖူးကြောင့်သူကဝိသိစိတ်ကြတာတော့မှဟိုပင်စလွာရလို့သူအချိန်ရင်ယူမနေဘူး။ဒါဆိုကုသိုလ်အကုသိုလ်ဇောတွေကဖတ်တန်းပြီးတော့ဝင်သွားတော့အဲ့ဒီဟာကိုထိမှုဆိုတာအမတန်အချိန်ယူပြီးတော့ချင်းယူရတာလေ။ဒါကြောင့်မလို့သူကဒီညမှာသတိထားမှာကကျွန်တော်တို့မနောဓာရမှာပေါ်လာတဲ့ဝိသိစိတ်ကြီးအတ္တိတဝင်မပါဘူး။တပတိဆိုင်တန်တိရဏဝုဖောဘာမှမပါဘူး။ကျွန်တော်တို့ဝင်ကုသလနာဝင်ကုသဘုံရင်ရက်သွားတဲ့မနောဓာရဝိစားနေပြီခါတဲ့ကဲသွားကွာကုသိုလ်အကုသိုလ်တွေခါတဲ့တန်းပြီးတော့ဝင်သွားတယ်ဒါပဲအဲ့တော့ဒုတိယတစ်ချိန်ကြာတော့လည်းပဲသူကဒီလိုပဲဒါပဲกว่าပါလဲဆိုတော့ဒီဘက်မှာတဖြည်းဖြည်းတဖြည်းဖြည်းကျွန်တော်ကကြော့ကြော့ရေးတော့လာတယ်လေအဲ့တော့ကျွန်တော်ဒီမှာဇောက2ချိန်4ချိန်အဲ့ဒီမှာ2 4 6 9ချိန်ဒီလိုပဲသွားနေတယ်သွားနေပြီမလို့သူ့ရဲ့အာယုန်တွေပေါ်မူတည်ပြီးတော့နောက်ကဘဝင်တွေလိုက်လာတယ်ပေါ်မူတည်ပြီးတော့သူက6မျိုးတော့ကွဲပါလေဒါလေးကျွန်တော်သတိထားလိုက်ပြီးတာအဲ့တော့အရင်ကြည့်တာကခုပဲအတ္တဘဝင်မပါဘူးတံပရိစိတ်တာတိနာဝုဖောဘာမှမပါဘူးဒီခါတန်းပြီးတော့တောင်းလို့စိတ်ကတိတ်ပြီးတော့ဉာဏ်လုံးအကြည့်လို့တဲ့ဒီမှာကြတော့သူ့ရဲ့ဝိသိစိတ်စဉ်ကျွန်တော်ကနာဒာမှာဇောတရာယုံဟောမနောဒွာရကြတော့နာဒာမှာဇောတရာယုံကျွန်တော်အဲ့လိုမှတ်ထားတယ်လေဟောတိတ်ပြီးတော့မခြင်းမရှားအာယုံကြတဲ့ကနာဒာမှာဇောကြတယ်ဟုတ်မင်းဒီလိုပဲဒါလေးတွေကလည်းစာဖြင့်မဲ့လူတွေအတွက်ပြီးဖို့ပါပဲအမှန်ကတော့အဲ့တော့ကျွန်တော်တို့ဒါကြတော့ဒီမှာကြတော့ဆေဝနာဝါရမနောဒွာရိကအဝိပုဒါယုံဝိသီအဲ့လိုခေါ်ပါတယ်အဲ့တော့ခေါ်ဖို့ခေါ်နည်းလေးတွေဆိုရောကညာဘက်ကနေစပြီးတော့ဆိုဘယ်နေရာမှာဖြစ်တာလဲပြီးတော့မှဘာအမျိုးအစားဝိသီလဲအဲ့လိုခေါ်ပါတယ်ကြောင့်ကျွန်တော်တို့ဒါရာမနာဝါရမနောဒွာရိကဝိပုဒါယုံဝိသီဇဝနာဝါရမနောဒွာရိကအဝိပဘူတယံဝိသိကျွန်တော်ကအဲ့လိုလေးခေါ်ပါအဲ့တော့ဒါကကာမဇောဝါရနဲ့ပတ်သက်ပြီးတော့သူ့လည်းသရုပ်ခွဲရမယ်လေသရုပ်ခွဲတော့နောက်လည်းတာမညာတို့ဝိသိသားတို့ဆိုတော့သရုပ်ခွဲတဲ့အခါကျတော့ဒီမှာရှိလေမနောဒွာရဝေဇံဇောဒရာယုံဆိုသုံးမျိုးပဲရှိအဲ့တော့ထပ်ပြီးတော့အသေးစိတ်ကျွန်တော်အချိန်နေနဲ့ပြောမယ်ဆိုရင်မာမာတခုပဲဇောက9ချိန်ဒါဆိုအားလုံး10ခုရှိပါတယ်သရုပ်ခွဲပြပါဝိထာရရောက်အောင်နဲ့ဆုံးလို့တရုတ်ခွဲပြပါအရင်အတွက်ရောက်အောင်ဆိုတော့ဒီမှာတိကျဲဇောက29ချိန်ဘာဖြစ်လို့29ဖြစ်လဲဆိုတော့ကာမဇောဝါရမလို့29ပဒါယုံအဆက်တခုပေါင်းလို့20တခုဒီနံပါတ်တွေကတော့ဒါစာဖြစ်တဲ့လူတွေသိထားဖို့ပါတဲ့အရင်အကြီးဆုံးကအဲဒီမှာအပ္ပနာဇောဝါရတဲ့အဲဒါကဇန်တိုင်းနေကျွန်တော်တမထရီဝိပဿနာတိုင်းနေဒီမှာလာတော့ကတော့ကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးဆက်လိုက်ကြအောင်အပ္ပနာဇောဝါရဆိုတော့ကျွန်တော်ပြန်ပြီးတော့အပ္ပနာဆိုတာပါလေဆိုတော့ပြောတယ်လေကျွန်တော်တို့အဲ့ဒါလေးကိုနည်းနည်းလေးဖတ်ပြီးတော့ရှင်းကြလိုက်ကောင်းအဲ့ဒါဆက်တမမေစလို့ဒီစလုံးဖောက်တဲ့အဲ့ဒီကတော့လေးသင်ရှားမြင်ရပြီကျွန်တော်ဖောက်ပြီးဖတ်ပြီးတော့ဝယ်လိုက်တယ်ကောင်းအဲ့ဒီပေါင်းနေတခြားဈေးကြည့်တာမဆန်နေလို့ထူထားတော့မှလေဒီဥစ္စာတော်တော်ဈေးကြည့်တာတခြားကို2ပေါင်လောက်ပေးရတယ်အခု Black Friday နဲ့ကျွန်တော်ဝယ်တော့အချောင်း50ကိုတခြားက28ပြ Black Friday ကမဆိုးအဲ့ကျွန်တော်အဲ့ဒါအချောင်း50ကျွန်တော်ဝယ်ထားလိုက်တယ်အဲ့တော့နောက်ဒီမှာကျင်းအကြီးကြီးလေးကဆန်းသွားမှာစင်ဟမ်6ပွားကျလာမပြောတတ်ဘူးဒါမှမဟုတ်ကွာအချောင်း50ဆိုတော့လောဘရလေးစီရတော့ဟောပဲဒါ good bad ဒီတစ်ချောင်း28ပြ50နဲ့တွက်လိုက်တော့မဆုံးဆိုကျွန်တော်ဝယ်ချတာအဲ့ဒါကို तू ကလည်းပြောတယ် temperature ဘယ်လောက်မှထားပါစီတော့ तू ကအဲ့ဒါထားရတာပဲအခုဒီမှာရေးတာဘယ်လောက်ကောင်းတယ်ပါရှင်းရှားအားကြရအဲ့တော့ကျွန်တော်တို့အပ္ပနာလေအပ္ပနာဆိုတာ तू ကဘာကောင်းလဲဆိုတော့
这地里以前来压的多，几几年来压的多，其实那这种高利高，阿不那。几几几年嘛，没有。好的，好的，好的。阿不那，阿拉家阿拉家大，不大孙大，他不来大用，不大的不啊，你将来有钱了。年年年年年年了，好的。他几几年也蛮好的，阿不那说的这边的，都个。哦，蛮难表明出来，阿不那说阿出阿退，阿出阿退的，反正出人，但是邻居呢出人去了，喏，阿出阿退。哎罗，罗基山呀嘛那边阿出退算也蛮够的，山里亚湾阿出退，罗古庄嘛那边没得呀阿出退的路，哎阿不那说，因那苦多，加班都不要考完了，大家我们就讲了。表面 solution， 谁阿罗尼亚真阿罗苏边，咱他妈把说表完了，咱他妈把说了文章前面，咱他妈把路表面都阿偏咯，不如有家来说的，就话咱那他妈把，咱说人家平常咱平常讲平常他妈把路，牛让他妈把路不路，咱他妈把路表来路行嘞，第那苦加完路吧，第罗马表面阿不那说嘞，第那苦加完路，阿拉就那地他。阿不那路表来人，老几别个山里来办的，出差，老古这边个来没地方，挨到阿不那路口。咱们就说，但是快表现的收入吸引，我别个山里我压的好，山路边考的，山怎么办？大家没怎么办？不拉怎么办？一路就那考驾照。咱们就说地产嘛，阿不那说了，出差那故事龙干完路开了，就路表了吧。Now, go on the Apana Tibega. Any Apana Yaguan, Agudu Diar in the Tomiro, Tino Miaro, Roma Aguduria, or a tow, Nedonisro, any Agudu Diar in the Tindalum Yava, who is a Tibe Apana, or two take you out there, Agudu Diar and Tindalum Yavu, Logi, a two day, the Sampi party, and out on Logi Apana Lucovade, Logo Dry, a two day, or Medipolo, Logo Dry, Apana Lucovade, Talida to a David definition. Abanazo, we teach out. Tin Shari, Una, Menodorama for it, are you near Tin Shamugo? We would die in for it, I would be on Coro. Menod the Abanana Patain, we would die on Tin Shari, I would appear. Hold it, Zani Yava and Medi Yarno, Majimisha, I only in a Metuajar, Zanjas, even Machino, Generoa, the logo drana Patalo, Abanana Patalo, Pure Messoin, to a Menodorama repeated the Jamalo, to Ari Abanarita, we would die on the new Meshiba.大理的这种地方阿本那说帮我们生的桥阿本那说我们生桥对不对你啊阿本那说说你对哪里阿古哈地不给你老公冲啊我要说我靠得的谁来不要干嘛说那东古哈阿本那说那东古说孤独呢隔离啊大理有那老公的了孤独啊你嘛有办法孤独啊阿古阿一般你说孤独隔离啊你们孤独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 孤第二，买另外玻璃房，那是那桥，阿不那说出来，阿好漂亮哩，阿不那说，那是那桥，然后阿那里要摆的时候，个当地树在五百当地树顶阿平的，马古都可以啊，伢那当就是西班牙的八八平的，我不知道他妈的说明的，满大平呀，不过在雷震，对抗平呀，不过在东震，说不着阿不那说假吧的，哦，我好的伢那里。Manda Pinya, Danda Pinya, Tali Genoa, I would know Canadian Navi or Tibet, Illusia, Erani, Puame, Uza, the Mariso, Erani, Yetia. A young Luciano in the Acidani, the Luciaria, the Acidica, Generuliane, Paria di Linelli, Lila, the Yatuasica, and Guale Cupata in the way. Here, so I assume a Piagino, Arama, Sibia, the Vido Oliver.哎呀，我是阿罗尼亚地的啊！啊，你讲我拉比了，听你拉呗，你这个嘛，我拉的，那是罗，我爸妈都没表吧，我没拿别的嘛，是罗，哎，好比好比，我先比了罗来包，比如，哎呀，我地他比是来看见了，哦，咱们要看巴黎巴黎皮的是地皮，慢慢加跟巴黎的罗，我地屋里那地多比少些 ，at least 我够听到了个，我对你来讲，这个人就是爸妈包地吧啦，所以我够地来看见了嘛，哎呀，对一点记得啊。大家我们路底下哩，就那地产的，大家我们就那那干那干毛那呢？通常在眉毛那些嘞，就那就等阿不那说，那些叫做棉龙皮格拉皮格拉，就那些。哎了，哪里干的别人给？乌皮卡是，那乌皮卡塞巴西的是不啦？你老乌的。哎了，哎了，你讲就那地产，哎，那地产嘞，看叫了，把主席的嘞是不？
ဘုဒ္ဓတာရှိတာနဲ့အပြင်တရားအားထုတ်တဲ့ခါမှာကိုယ့်အကူစမ်းကြတတ်သွားပြီ။ဩဘုဒ္ဓဘာသာတရားအထုတ်တယ်ဆိုတာဒီလိုပါလားဇန်ကြတယ်ဆိုတာဒီလိုပါလားမဲ့ကြတယ်ဆိုတာဒီလိုပါလားကိုကရောက်တာမရောက်တာအသာထား theory သိသွားပြီဆိုတာ advantage တစ်ခုပဲအဲ့ဒီတဲ့ခါကျတော့မှငါတရားအထုတ်နေတာနီးမှန်ရဲ့လားငါလုပ်နေတာမှန်ရဲ့လားအဲ့ဒီဟာဒီဝိသီမှာလာမှာအခုမှအရေးကြီးတဲ့အပိုင်းကျွန်တော်ကလာတော့မှာအဲ့ဒါ tea break လေးရင်လုပ်လုပ်လိုက်ကြတာပေါ့နော်